ကျမသားရဲ့ဖေဖေနာမည်ကဥထွန်းလာအောင်လို့မိမိကပေးထားတယ်။မောင်ဖေမြိုင်ကသင့်တက်လာသည်။အော်တားမဖေဖေမရှိတော့တားဖဖို့နာမည်ကိုမိမိကပေးထားတာပေါ့။သူ၏အဖြစ်ဆိုချက်ကိုတားကျင့်တတ်လေသလားမသိ။တားအပမထားသွားဒီကိုပဲကျေးဇူးတင်ရသေးသည်။တားအိတ်သွားပြီမဲ့သူအိတ်မပြော။၎င်းကျော်တော့မြိုင်ခန့်ကိုသူသွားခောက်သည်။မြိုင်ကထတကားဖွင့်ပေးသည်။သူဒီမြိုင်လက်ကိုဆွဲ၍ဂရင်ဘက်ကိုမခေါ်ဆိုဖာရှိယာကိုခေါ်တော့ကထိုင်ခိုင်းလိုက်ပြီးတော့မှမောင်ဖေမြိုင်မေးသမျှသူကပြောလိုက်သည်တားဖေဖေနာမည်ဘယ်သူလဲမေးတော့မောင်ကလည်းပါဇက်ရင်းရှိတာပြောချလိုက်တယ်ဖေထင်အောင်လို့ဥဖေထင်အောင်မြိုင်ကထပ်တော်ရေရွတ်လိုက်ဟုတ်တယ်လေဒီနာမည်ကိုမြိုင်လေးမှတ်ထားအောင်တားကဒီမေးကိုမြိုင်ကိုတနည်းနည်းမေးရင်အဖြစ်ချင်းတူအောင်တားရဲ့ဖေဖေတားရဲ့ဖေဖေမြိုင်ဒီရေရွတ်နေသည်ဟုတ်တယ်သူလေးသိကြမှာပေါ့သူရွေရောက်လာပြီလေမောင်ဖေလိုက်တာတွေကောင်းပါလေမြိုင်ဒီသူ့လေပင်ကိုဆွဲဖက်ကတပြင်းလိုက်လိုက်ရှက်၍နေဒီကိုသူတိသည်မြိုင်နှကောင်းမှအပူငွေများသူ့မျက်နှာပေါ်ဖြစ်တန်းသွားကြသည်သူကတီတူးစွာမြိုင်ကိုပြောလိုက်သည်မြိုင်အရာရာကိုဖန်တီးနိုင်စွမ်းပင်မဲ့တာနေဆက်ဆန်တဲ့နေရာမှာအထူးသတိထားရမယ်ဒီပဝင်းစင်ကလူတွေကဒီချန်လေးကဆိုပါတော့မြိုင်လုံးသမျှကြောက်ရွံ့လို့ကြည့်နေကြပင်မဲ့တာကလူသားလေးသူ့မှာနှလုံးသားနဲ့ခံစားမှုရှိတယ်စူးစမ်းတတ်တယ်သူ့ခံစားမှုကတံပြန်ရက်ခတ်နိုင်တယ်မြိုင်လှူရှာမှုတွေကိုသူကဝေဖန်စစ်စစ်နိုင်တဲ့တငယ်လေးတယောက်ဖြစ်တာကိုမြိုင်မြင်းစဉ်းစားထားပါ။အရင်ကနိုင်ပတ်ဝင်းကျင်မှာမြိုင်လှူသမျှလက်ပိုက်ကြည့်နေတဲ့ဒီအိမ်သားတွေလိုကားပေါ်မှာမြိုင်တဘောထားလို့မရဘူး။လူငယ်ဆိုတာလူတော့လာတဲ့အချိန်မှာလိလာစူးစမ်းမှာပဲ။မြိုင်ဤတပြင်းချတဲ့တဲ့တွေကိုသူကြားလိုက်။မြိုင်ကသဘာဝကျတဇလန်းကိုခေရမေပို့လီ။မြိုင်ကတီတူတဲ့နေ့မိလိုက်။မြိုင်နားလေဆုံးမှာသူကဒါပဲပြောလိုက်သည်။မြိုင်ဒီသူ့ရင်ခွေမှာတဖြည်းဖြည်းငြိမ်ကျသွားသည်ပြီးတော့လေတားကိုဝေးစားတာဆိုတာမြိုင်အတိလင်းစင်ညာခဲ့တာကိုဒီနေ့တားပြန်တီမှာသူကဆက်ပြော၏တိလေမြိုင်သူ့ကိုချစ်နေမှာပါမောင်ငင်ငင်အိတ်ဆန်မြိုင်ကစကားမဆက်ချင်တော့တော့လူငယ်တယောက်ရဲ့အတိစိတ်တဲ့ကိုတော့လူရှူထားလို့မရဘူးသူကဆက်ပြောလိုက်သည်အပြက်ကိုကောင်းလာပဲဗျာအတန်နဲ့တူမောင်ခင်မြိုင်ပြမင်းစားခန်းတကားဝမှာပေါ်လာသည်သမင်းစပွဲမှာជីជីမြိုင်နဲ့ကိုတင်ဖေးဒီတားရှိရာကိုတအံ့တော်ကြည့်နေကြသည်တားဒီဂျင်းပေါက်မီစပော့ရှက်နှစ်ပြန်နဲ့မျက်နှာမှာဝင်းပကြည့်လင်နေသည်မြင်မှချက်ခိုင်သောလူပြိုပေါက်တယောက်ဤလက်ဆက်ကြည့်လင်သောမျက်နှာပုံပဲဘာရီအပြက်ကောင်းတာလေတားမြိုင်ကလက်မိလိုက်ဤတားဒီជីជីနာကလေးထိုင်မှာဝင်ထိုင်လိုက်သည်တားပြင်လာတာမိုးချုပ်လိုက်တာမြိုင်ကဆက်၍ပြောပြသည်မိုးချုပ်မှာပေါ့မေမေရတားတို့အပြန်လှဲကိုဝင်နေလို့မင်းကတားဥဆက်မြိုင်ကိုခေါ်ပြီးဆင်ရွှေအောင်တို့အိမ်သွားတာဆင်ရွှေအောင်နဲ့သူ့မိကရင်ကုန်မနေတာဆင်ရွှေအောင်အဖေကမှုပြီးစိုက်ပျိုးရေးမှာဆိုတော့စာမိုးဝယ်ပြီးတားတို့တငယ်ချင်းတွေကိုထမင်းကျွေးကျင်နေဆိုလို့ရွေးချက်ပါခေါ်ပြီးတခြားတငယ်ချင်းနှစ်ယောက်ရဲ့ဆင်ရွှေအောင်အမေရဲ့မင်းကမှုပြီးသွားကြတယ်ဟိုမှာထမင်းစားမယ်ဆိုတာတောက်ဖောက်ဖောက်ကိုဖုံးဆက်တယ်နော်ဖုံးရပါတယ်ជីជីကပြောလိုက်ညနေ3နာရီလောက်ပြန်လာတာဆင်ရွှေအောင်မိမိကပြောတယ်ညစာလှေကူဝင်စားရအောင်နဲ့လှေကူကစိမ့်မြညိုထမင်းဆိုင်ကနိမတီးတဲ့မိမိရဲ့ကုတင်ဖေးရင်နဲ့ဒင်းကနေဖြစ်သွားသည်နိုင်ကတော့အိမ်တွင်မပြည့်ရှိနေစီသားတို့ဓာနဲ့လှေကူကိုလှည့်ဝင်းပြီးထမင်းစားကြတာဒီလေးကိုပဲဆိုင်ကလည်းသားတို့ဧကန်၃ခုစာလောက်ရှိတယ်တိုက်ခန်းပြီးတော့တန်ရှင်းတက်ရလိုက်တာပုံဝင်းချင်းမှာဘယ်နာပင်တွေအုပ်လို့စိမ့်ညိုနေတာပဲဝင်းဝင်းချင်းကြော့ပါကြော့ပါဆိုပြီးစီးတူတဲ့မိန်းကလေးတွေကအသားသာညိုတာမျက်လုံးမျက်ခုံးကောင်းကောင်းအရက်အမောင်းကလည်းမြင့်မြင့်တခြားမိန်းကလေး၅ယောက်ကလည်းသူ့လိုပဲအင်ဂျီဖြူလုံကြီးစိမ့်ရင်ရောင်လေးတွေနဲ့တက်ရက်လိုက်တာအပြက်လာတာပဲဘာကိုသုံးဆောင်လိုပါတလေရှင်ဆိုပြီးပြောတာတွေကလည်းရင်ကျေးလိုက်တာတရုတ်ဟိုတယ်စတိုင်ဟင်းအမျိုးအမည်ကပြားကိုစပွဲပေါ်တင်ထားတယ်စပွဲခဏကတော့အဖြူရောင်လက်တော့ဘွားကအစိမ့်သူတို့ဆိုင်မှာအားလုံးအဖြူနဲ့အစိမ့်ပဲတုံးနေခီးတွေတွေထင်တာပဲစားနေကြတာအပြည့်မိန်းကလေးတွေကစပွဲထိုးတယ်။ယောက်ျားလေး900လောက်ကလည်းရှက်အင်းကြီးအဖြူပစိုးအစိမ့်နဲ့သူတို့ကစားပြီးပကံနေတဲ့တန်ရှင်းရေလုပ်ရတယ်။စနစ်တကျရှိလိုက်တာ။ကျွန်တော်တို့စပွဲကိုတာဝန်ယူကျွတ်မှုတဲ့မိန်းကလေးကအဝင်ဝတုန်းကစီးဆိုတဲ့မိန်းကလေးသူ့နာမည်ကစိမ့်နဲ့ကိုတင်ဖေးမျက်နှာတစ်ချက်ပြတ်သွားသည်။ရင်ထဲမှာလည်းဂရုံပြင်းဖြစ်လာသည်။တားကသူ့နာမည်မေးလို့လားကြီးကြီးကမေးလိုက်။ဘယ်မေးရင်မလဲဖဖရဲ့ဒီမိန်းကလေးကပြောတာ။စိမ့်တို့ထမင်းဆိုင်မှာမြမထမင်းဟင်းမျိုးစုံရပါတယ်တဲ့မိစွေတွေကြွေးကျင်လဲစွတင်ဘူကင်လုပ်လို့ရတယ်တဲ့ဘဝရဲ့
မင်းကလေးကတော်တော်ဖြက်ဖြက်လက်လက်ညလုံးကတိတ်အင်ဒရီရတာဖော်ရပေးမဲ့တည်ငြိမ်နေဒီလေးပါဗျာသူ့ကိုမြင်ရတာအေးထက်လိုက်တာသူတို့ဆိုင်တစ်ခုလုံးကြည့်ရတာကိုကအိုရီစစ်လိုပဲစိတ်လက်ဆူပြင်းနေတာအမလီတာကတခါလေချီမုန်ခံဖွင့်နေလိုက်တာညင်ကခပြုံးပြုံးပြောလိုက်ဩမိမိတို့ကလေတနေ့လောက်အပန်းဖြေနေ့ခုပဲသွားကြပြီအဲ့ဒီသမင်းဆိုင်မှာစားကြည့်မြန်မာလူမျိုးတွေကဒီလိုစနစ်တကျတန်တန်ရှင်းရှင်းဖွင့်ထားတဲ့ထမင်းဆိုင်မျိုးရှာတယ်။တောက်ကမိမိသားလေးလိလာချင်တယ်။အဖို့သွားချင်တယ်လို့တင်ရှင်းလုပ်တဲ့တငယ်လေးကိုပြောတော့သူကကောင်တာနောက်ကအိမ်နောက်ဘေးဘက်ကိုခေါ်သွားတယ်။ကျွန်တော်တို့အားလုံးထားလိုက်သွားကြတယ်။အိမ်ပြင်ဘက်ခလန်းလဲမှာယောက်ျားအိမ်သားကလည်းကျွေခတ်ကမုတ်နဲ့နှကန်းရိုးရိုးထိုင်တာကနှကန်းဖိဖိကိုလက်နေတာပဲ။အပြင်မှာအိမ်သားစီးတဲ့ကလားကနှစ်ယောက်တင်ရှင်းလိုက်တာလည်းမပြုံးနေတော့။ဦးကျွန်တော်ဆမပွဲအောင်ရင်အဲ့ဒီတမင်းဆိုင်မှာကြွေးရမယ်နော်ကုတင်ဖေကိုတောင်းကလှင်းကြီးကပြောလိုက်ပြီအေးကွာစိတ်ချဂုံထူးတလုံးကိုတည့်ရချတွေးမယ်အဲ့ဒီတော့မှမိမိတို့ကတိမှာကျွန်တော်တွေ့တဲ့မင်းကလေးကလှတာထက်စစ်တီရှိရဆိုတာမင်းကလေးလှတာပဲပြောနေဟင်းတမင်းငါကိုကောင်းရဲ့လားជីជីကမေးကြီးကောင်းလိုက်တော့မှမမီးဟင်းစီပြန်နဲ့ခင်းသီးတုံးတောင်းကတော့ဖိစားတာပဲစနစ်ကောင်တွေကလည်းသူတို့ကြိုက်တာမှားစားတယ်လီလီပင်ပင်နဲ့တော်တော်လက်ရကောင်းနေတာပြိုရာမယုံရင်တနေ့တော့သွားကြပါဆိုနေသမင်းဆိုင်ချီမုန်ကန်ဖွင့်နေတာနဲ့မိုးသွားပြီးတိုက်ရီချိုးလိုက်ဦးမယ်တားထားသွားတော့မှလူကြီးသုံးယောက်မှသူတို့သမင်းသူတို့စစားကြပြီးသုံးယောက်လုံးကိုပိုင်အတွေးကိုစီနေညီကတော့ဒီသမင်းဆိုင်ကိုသွားကြည့်ဖို့ဆုံးဖြတ်လိုက်ပြီးကုတင်ဖေကတော့ရှင်သေးမှမတည်ငြိမ်သေးညံ့ညူတယောက်သူ့ရဲ့ချက်အတိုင်းအောင်မြင်ရှာပြီးအိုးတကယ်ဆိုတော့ထူအောင်မြင်ခြင်းသည်သူများရဲ့မြင်မှာငွေနှစ်ရင်းနှီးရရခြင်းဟုထင်မြင်ကောင်းထင်မြင်ပေလိမ့်မည်သူသိပါသည်ညညိုတယောက်အောင်မြင်ခြင်းကိုနှလုံးသားနှင့်လဲရခြင်းပါကုတင်ဖေးစောစီစွာပင်အိတ်ခမ်းတက်လာခဲ့သည်ကုတင်ပေါ်လဲရင်တမီလေးစိမ်းချောင်းကိုတွင်းနေမိသည်မောင်ဖေးမြိုင်မင်းဆယ်ရင်ဖြစ်ပြီးပြီဆိုတော့တမီလေးလည်းဆယ်ရင်လောက်တော့အောင်ကြီးဖြစ်ကောင်းဖြစ်မည်မောင်ဖေးမြိုင်ပြောသလိုတမီလှမည်ဆိုတော့သူယုံစီသည်ညညိုအပြိုပေါက်တုံးကလုံကြီးပေါက်လာစီမြရွှေပြုံးသောမျက်နှာသူကလည်းကြက်ခါယောက်ျားပိတာတော်သူဆိုတော့သူတို့တမီးဒီလဲပြပြိုးတင့်တယ်စက်တည်ရှိသည်ဆိုသည်မှာမမားနိုင်ဒါပေမဲ့ရှင်ထဲမှာမောသွားသည်လူငယ်တွေစိတ်ဆိုတာမပြောနိုင်အကေ၍များမောင်ဖေးမြိုင်ကတမီးလေးကိုစိတ်ဝင်စားပါပြီတဲ့ဖီးဟာရင်လေးလိုက်တာသူ့မိခင်မြိုင်ကသူ့ကိုခြေတော်တင်ခဲ့တယ်လို့သူ့သားမောင်ဖေးမြိုင်ကသူ့တမီးကိုခြေတော်တင်မှဖြစ်သူတို့ပစ္စည်းရှိသူဒနာရှိသူတွေအတွေ့အခေါ်ကတမျိုးအိုးဦးကဘာစဉ်းစားတွေးနေတာလဲအတန်အော်အော်ကြီးနဲ့ပြောရင်မောင်ဖေးမြတ်ရောက်လာသည်သူ့ဘေးမှာထိုင်လိုက်၏ကားဒီရေမိုးချိုးပြီး၍ညဝေးအင်ဂျီပင်လေးထားပြီးပြီနှိတ်စိတ်တန်းကြစတောက်ကလည်းတူတူညှက်ထား၍တားမျက်နှာမှာထင်ပေါ်တင့်တယ်ပါသည်မတွေးပါဘူးသူကကားကိုစစ်စစ်ကြည့်ကပြော၏ကားကတော့ညနေကပြောတဲ့အကြောင်းပဲထပ်ပြောရအောင်မင်းအဲ့ဒီသမင်းဆိုင်မှာဥစည်းဥကယောက်ျားရဲ့လို့မမြင်မိပါဘူးမမိလို့ပဲသူတို့ကလည်းမိမတွေဥစည်းလာမှမသိရှိတော့ရှိမှာပေါ့တောင်းမမြင်ခဲ့လို့ဖြစ်မှာပေါ့ကျွန်တော်ဒီဝစ်စတာကတော့လေဗျာစိုင်ထဲမှာများခန့်ခွဲနေလိုက်တာမန်နေဂျာကြီးကြနေတာပဲကျွန်တော်တို့ဒစပွဲတွေမဟုတ်ဘူးစပွဲတိုင်းကိုသွားကြည့်ပြီးလိုအပ်တာကိုမင်းကလေးတွေကိုညွှန်ကြားနေတာသူကစိုင်ပန်ရှင်ဒါမှမဟုတ်ချစ်ချင်ရတဲ့တာဝန်ခံဖြစ်လိမ့်မယ်ကိုတင်ဖေကတော့ကျွန်တော်ဒီဝစ်စတာဟူသောစကလုံးကိုရှင်ထဲမှာရည်ရွနေမိ၏ဒီကောင်လေးတကယ်များဆွဲလက်နေပြီလားတောင်းကရောကြည့်ရင်မိမိကုမ္ပဏီကိုပဲဆက်ခံပြီးလုပ်ပါလားဘာလို့မေးစကူလေသူ့မိကိုမောင်ဖေးမြိုင်းကပခုံးလေးတွန်ကမျိုးလုံးပြုတ်၍ခေါင်းခါလိုက်သည်ခုထိတော့မပြောနိုင်သေးပါဘူးမိမိကအင်္ဂလန်မှာဘွဲတစ်ခုခုယူရအောင်မတဲ့လေဟုတ်တာပေါ့ပညာရေးကအဓိကပဲဟာသူ့လိုသောအဖြေတို့မောင်ဖေးမြိုင်းစကားကိုဆွဲယူလိုက်သည်ဘာလဲဦးကကျွန်တော်ကိုပညာမပြည့်စုံပဲမိမယူမယ်ထင်လို့လားတက်ကနေသူ့နှလုံးသားကိုမှန်အောင်တွေးယူနိုင်တော့ကလေးဒီလိုမဆွတ်ဆွဲပါဘူးဒီနေ့နေ့မိမတယောက်ယူကြရမှာပဲပညာပြည့်စုံအလောက်ကိုင်းနေရာတည်တရရှိတော့အိမ်အောင်ရစ်ကလည်းမခက်ခဲဘူးပေါ့ဟုတ်ပါလေလေကျွန်တော်ကမင်းကလေးချောတာကိုသာပြောတာပါဦးယာဒီချိန်မိမယူဖို့စဉ်းစားလို့ဘယ်ဖြစ်ပါမလဲဦးပြောတယ်လို့ပညာစုံကြီးအလောက်ကိုင်းရှိတဲ့တနေ့ကြရင်တော့ကိုတိုက်တဲ့မင်းကလေးကိုရအောင်ကိုယူမယ်ဒီမဲဦးဦးရဲ့တချို့ယောက်ျားတွေဟာကိုချစ်တဲ့သူကိုရအောင်ယူရတဲ့တတိမရှိဘူးကျွန်တော်ဒါမျိုးမကြိုက်ဘူးဒါပေမဲ့ဗျာမိမိကလို့လို့ကျွန်တော်နိုင်ငံသားမှာစသားတင်တုံးများအဲ့ဒီလေကူကဒီဝစ်စတာလေးကလီယူသွားရင်ပြပါရောဗျာကျွန်တော်လဲဆွေးရောဟဲဟဲသူဒီပိုက်လိုက်လဲလဲရီမောရင်ပြောနေသည်ဒါနဲ့နေပါဦး
อูก็ยอพะโลแม่งมาไม่อยู่เลยอูแม่งมาฤจองตะค้ามาตากูไม่เปียวปะกูดีเองก็ลูกฤส่งซ้านโถเลยไม่ติบูเด้จรอกกูเปียวแซ่มาเปียอูบาโลแม่งมาไม่อยู่ดาเลยกูติเพอัตชิวะจะไล่ดาบะโลผียะปาตาก็เลยปอกๆชาๆเมดีหอบปาดีดีเฉิงที่ไดอองเตี่ยวเท้หนีดีสุรายุติมาไม่ရှိเวยุติขอတော့ဇလန်းကိုဤအိမ်ပဝင်းကျင်ကယုံကြည်ပေမဲ့ဤအိမ်တိုင်းဝိုင်းတို့နောက်ဝင်လာတော့တငယ်ကလေးတယောက်ကတော့မယုံသူကစုံစမ်းမြည်လိလာမြည်လူငယ်ဆိုတော့အတွေးအသည့်အမြင်သည့်နဲ့လွတ်လပ်စွာတွေးခေါ်ခွင့်ရှိရမည်လေအမှန်တရားကိုပြည်ပေါင်းကချထားသောယုတိမဲ့ဇလန်းတွေကိုကလကမ၍ယုတိရှိမရှိအထောက်ထားခိုင်လုံခြင်းရှိမရှိတောင်းမှလိလာစုံစမ်းခွင့်ရှိသည်သူဒီတားတွယ်၎င်းသူ့အတွက်၎င်းမှန်၍အကျိုးရှိမည်အဖြစ်တစ်ခုကိုပေးလိုက်ပြီးညမှာဦးစနီးရှိတယ်ဒါပေမဲ့မောင်ဖေမြိုင်ဒီအဖြစ်ကိုစိတ်ဝင်စားစွာနားထောင်နေသည်ချင်းကုံမဦးအလုံးလုံးရင်အရက်တော့လွန်ရကဦးစနီးခွင့်မလွန်နိုင်တဲ့အဖြစ်တစ်ခုဇူးလွန်ခဲ့တယ်ဒါကြောင့်ဦးအိမ်မပြန်ရဲတော့ဘူးတားဘွားမှလည်းဘီတို့မှအရက်မတောက်ဘူးဆိုတာဂတိပေးပါကိုတင်ဖေကခြေခွေးဆွေမြေစွာပြောပြတော့ခါမောင်ဖေမြိုင်စိတ်မကောင်းစွာဖြစ်သွားပုံရ၏ဦးကိုဂတိပေးပါလေတအရမတောက်ပါဘူးဦးစိတ်မချမ်းသာမဲ့အကြောင်းကိုလည်းနှုတ်ကိုကျွန်တော်မမီးတော့ဘူးဦးတကူခွင့်လို့နော်ကဲအေးအေးမိမစီတတ်တော့လိုက်အောင်မေတားထွက်သွားရကိုကြီးရင်စိတ်မောတာဒီတားစကားရသူ့အိမ်ပြန်ပြီးသမီးကိုကာကွယ်ရမည်လားသူ့စိုးရိမ်မှုဒီအတွေးခေါင်ခြင်းလားတကယ်လိုအပ်သောကာကွယ်မှုလားကာကွယ်မှုလိုသည်ဆိုတော့သူကဒီဇလန်းကနှုတ်ထွက်ရမည်ဒီဆက်ရှုပ်ကိုရတင်းကရက်မြည်ကျဲနိုင်သူကိုယ်တိုင်ကမမနှစ်လန်းခွဲကဒီဆက်အဖွဲကြီးတည်းမှမထွက်နိုင်သူညာကတော့စပါးခင်ပင်မျက်ရည်ရှွှွှင်ကိုတတိယသည်လေလေတွင်ပြန်ဝေးကြလာသောတောပင်းများထောက်စရက်ခရီးပန်းဆပ်လူပန်းနှင့်စကစိန်ပန်းတွင်ဒီပန်းများတည်းမှသူရွေးချယ်ပန်းစင်ပြီးသောစကစိန်ပန်းကိုမြမျက်နွနွပန်းစင်ရှာသောမြညူ၆တွေ့သွားပြီဖြစ်သောစကစိန်ပန်း၆ကိုပင်အုံးစီပလင်းနှင့်ထည့်၍ညညိုကသပင်မာလူသည်ညညို၏ရှေးလျားနှစ်မောင်သောသပင်များဖြန့်ချထားလျင်စကစိန်ပန်းရက်နှင့်ရိုရိုလီတင်းပြန့်မွေးနေသည်သူ့ဘဝမှာရောဘလို့အဆုံးသက်မည်လဲဒီနေ့၆တွေ့နန်းလျော်သွားတော့ညညိုကသူ့ကိုသပင်ထက်မှာလေးစားစွာတင်ထားမည်နမိတ်ပေပဲလားစိန်ညညိုဓမင်းဆိုင်ကိုအုပ်ချုပ်တဲ့စိုက်မန်နေဂျာကိုတွေ့ချင်လို့ပါစူစူအိတ်ခံနေသောမင်းကလေးသည်အံ့အားတင်သွားသည်မင်းမြန်သောအမျိုးသမီးမှာအသားဖြူဖြူအရက်မြင့်မြင့်တွယ်တွယ်ခုံမြင့်ဖနက်နှင့်ဝင်းစားပုံကအထက်တန်းကြသည်အပြာရောင်ပန်းခတ်များပါသောပတိဝန်းဆက်ကြောင့်အသားမှာပို၍ရွှွန့်ပနေသည်ညလုံးများကတစ်ဖြက်ဖြက်တောက်ပနေပုံမှာအင်းအားရှိလာသည်သူဘသူဆိုရာဒီကမင်းကလေးများမသိကြအမျိုးသမီးသည်စိုက်ကန်းတစ်ခုလုံးကိုခြုံကြည့်လိုက်၏စပွဲခုံတိုင်းလိုလိုလူအဖြစ်ဇာခန်းစည်းစအစိမ့်မှာလီရင်း၌တစ်ဖြက်ဖြက်လှူရှားနေအောင်လီကောင်းလီတန်းရသောခဲမကျစီဖြစ်သည်အန်တီတီမထိုင်မှာကျမတို့စိမ့်ကိုခေါ်ပေးပါမယ်မိန်းကလေးတယောက်ကရင်ကျေးတိမ်မွေးစွာပြောရင်းအခန်းတော်တနေရာသို့ထွက်ခွာသွားသည်မကြခင်တွားခေါ်တော့မိန်းကလေးနောက်မှမိန်းမငယ်တယောက်ကိုတွေ့ရသည်ပြုံးရီဖော်ရွှေသောမျက်နှာနှင့်သူ့ပါကိုယိုကျူးစွာကက်လာသည်စိမ့်ကဟိုဘက်စပွဲတွေစီခဏတွားနေလို့ခွလပါအန်တီဘာလို့ရှိပါသလဲဒီစိမ့်ညညိုထမင်းဆိုင်ပိုင်ရှင်ဒါမှမဟုတ်မန်နေဂျာနဲ့တွေ့နိုင်မလားလို့မင်းကလေးကပြုံးလိုက်၏သူပြုံးကစက်တည်းရှိသောအပြုံးမျိုးမောင်သောမြခုံးထူထူအောင်မှတပ်ပရှုံးလေသောအပြုံးများကကြည်လင်အေးမြနေသည်နာရန်ပေါ်ပေါ်နှစ်ခဲပပလေးနှင့်စကားပြောတဲ့ကိုကတိမ်မွေးလာသည်အမျိုးသမီးကတတိထားကြည့်မိသည်စိမ့်ဆိုသောမင်းကလေးနှင့်တကွာထမင်းဆိုင်မှာအလုလုံနေသောမင်းကလေးများအလုံးဇပင်ကိုဖျက်မထားနောက်တွဲစတုံးများနှင့်ဖြစ်သည်အင်းကြီးကလည်းမြမအင်းကြီးလက်တို့အဖြူနှင့်အစိမ့်ကိုဝစ်စင်ထားကြသည်တွေ့နိုင်ပါလေအန်တီဖြစ်နိုင်မယ်ဆိုရင်စိတ်နဲ့ခဏလိုက်ခဲ့ပါဒီမားကစိုက်နေဆိုတော့စကားပြေပါတာတိတ်မကောင်းဘူးစိတ်နောက်ကအိမ်မမိမိရှိပါတယ်အိမ်မဆိုတော့အေးစီစီစကားပြေပါတာပေါ့မိမိကဒီဆိုင်ပတ်ရှင်မှာနေပါမယ်ကွေဝန်တာလိုက်တာအဲ့ဒီမျိုးသမီးဒီစိတ်နောက်မှလိုက်သွား၏ကောင်တာနောက်ကိုဖြတ်သွား၍နောက်ဖေးတကားဝိုက်ထွက်သွားသည်ထီညင်ကွင်းအလုံးမှာတိတ်ရတန်ရှင်းနေသည်လေကောင်းများစွာရာ၍ဟင်းအိုများကလည်းရှင်လုံးအုပ်ဆောင်များနှင့်အုပ်ထားသည်ခင်းခတ်သူတသက်ကောင်းတော်ပေါ်တေသူတွေကတသက်သူတို့ကလည်းစိမ့်တို့လိုပဲအဖြူနှင့်အစိမ့်စင်တူဝစ်စင်ကြသည်တကားပြင်ဘက်မှာရေစင်စလုံးများနှင့်ပကံစည်းသူကမင်းကလေးများဖြစ်၍ယောက်ျားလေးများကပကံတုပ်၍စင်မော်ရီစီစီတင်ထားကြသည်
အဲ့ဒီအမျိုးသမီးဒီစိတ်နောက်မှလာရင်ခက်လန်းလန်းရှိဆင်းရဲရှိအင်္ဂလိပ်စီရောက်သွားသည်ကျွန်မအန်ဒီနေကားပေါ်တက်ပါအင်းရှိနေကရင်မှရက်ကစိတ်ကသူ့ကိုလှလန်းခေါ်သည်တဖြည်းဖြည်းတည်း၍အကန်းဝဝင်လိုက်သည်ထိုင်မှအန်ဒီဟိုမှထိုင်နေတာစိတ်နှုတ်မိမိပါပဲစိတ်ဒီအကန်းကလေးထိုင်မှထိုင်နေသောအမျိုးသမီးကိုလက်ညှိုးညွှန်ပြကမိဆက်ပေးသည်မိမိဒီအန်ဒီကမိမိကိုတွေ့တယ်လို့တဲ့ကလထိုင်ပေါ်ကအမျိုးသမီးကသူ့ကိုအံ့ဩသောမျက်နှာနဲ့ကြည့်လိုက်သည်။ကျွတ်ပါရှင်ထိုင်ပါထိုင်ပါဦး။အဲ့ဒီအမျိုးသမီးကကလထိုင်ပါဝင်ထားရင်သူ့ကိုသူမိတ်ဆက်သည်။စမကမမေခင်ပါဒီဆိုင်ပိုင်ရှင်နဲ့တွေ့ကြလို့ပါ။သူ့ကိုကိုအနည်းငယ်ကန့်ညွတ်၍ပြောလိုက်သည်။ဟုတ်ကဲ့စမနာမည်ကမမြညူပါ။ဘာများကူညီရမလဲ။တမီးအေးအေးယူခဲ့ပါ။မမြညူကစကားပြောတတ်သည်။မျက်နှာဝိုင်းဝိုင်းကြည်လင်ဆူးရှသောမျက်လုံးနဲ့အနည်းငယ်ဝါသည်။အဲ့ဒီအမျိုးသမီးအနည်းအရွယ်ကမတိမ့်မြေဘာမှမျက်နှာမှာခြေတာမထားမိမြေရှင်သောမျက်နှာပေါက်ဖြစ်ဒီကိုအဲ့ဒီအမျိုးသမီးကတတိထားမိသည်ဒီလိုပါအခုဒနမကဆင်းတို့စီးပွားရေးဌာနတို့ထွက်တော့မြမလုပ်ငန်းကိုင်ငန်းတွေစီးပွားရေးဈေးကွက်မှာဝင်ရောက်လာကြတာကိုဖော်ပြနေကြပါလေကျမလေးသူတို့ကိုအားကြပြီးအမျိုးသမီးဌာနတခုထုတ်ချင်လို့မမညိုကအတိပေကိုနားမလဲတလို့တွေ့နေသည်ဒီလိုပါစမထုံးမေဌာနေကစီးပွားရေးတသက်ပါပဲဒါပေမဲ့အမျိုးသမီးဌာနေပြီးပြီးမြမအမျိုးသမီးတွေအခုစီးပွားရေးဈေးကွက်ကိုဘယ်လိုဝင်ရောက်လာကြတယ်ဆိုတာအထူးအရေးပေးဖော်ပြချင်ပါလေရန်ကုန်မြို့ပေါ်မှာလည်းအမျိုးသမီးတွေဦးဆောင်တဲ့ကုန်သွယ်ရေးလုပ်ငန်းတွေကစိတ်ယုံအလုပ်ယုံတွေရောစတာပြီပေါ့စမတွေ့ဆုံမင်းမြန်ပြီးရေးမှာပါလိလာမှာပါအခုစေးမြညိုထမင်းဆိုင်တည်င်းကရန်ကုန်အထိကြော်ကြားနေပါလေရန်ကုန်ကတော့လာစားရအောင်အချက်ပြုတ်ကလည်းကောင်းတရှင်တည့်ရတယ်လို့သတင်းကြော်ကြားနေလို့ဒုံမြညုံနဲ့တကွတခြားအမျိုးသမီးလုပ်ငန်းရှင်တွေဘလို့အောင်မြင်လာကြတယ်။နောက်ဘလို့မျော်မှန်းချက်တွေတည်ထင်ချက်တွေရှိတယ်ဆိုတာလေ့လာပြီးကျမတို့ဂျာနီမှာဖော်ပြခြင်းလို့။ဩကျမသဘောပေါက်ပါပြီ။ဒုံမမေခင်တည်ထင်တာရှိရင်မေးပါ။ဒီသမင်းဆိုင်တီထောင်ပုံလေးပေါ့။မမြညုံဒီတစ်ချက်ပြုံးလိုက်ပြီးမှအနေငယ်မျက်နှာညူသွားသည်။ကလထိုင်ကိုနောက်မီလာရင်ခလေးလေးပြောပြသည်။စတီကစားကတော့ဝလုံးလေးလေးချောင်းထောင်ထားတဲ့တက်လက်ပတ်မိုးနဲ့ထမင်းဆိုင်လေးပါဒီဆိုင်လေးဖြစ်ရတာကျမမေရဲ့အကြံဉာဏ်ပါကျမအဖေကလေသမားမျိုးရုပ်ကဆင်းသက်လာကြတာပါအဖေဆုံးသွားတော့လေလုံငန်းရက်လိုက်ရတယ်ဆိုပါတော့အမေကလေပိုင်ရှင်အိမ်မှာထမင်းချဲရင်အချက်ပြုတ်ကောင်းကောင်းတက်လာတော့ထမင်းဆိုင်ဖွင့်ဖို့သူ့အကြံရလာတယ်ဒီနေရာကဈေးနဲ့လည်းမဝေးကားဂိတ်စိုက်ကားဂိတ်လူစုံနေဟိုဘက်နောက်မှလည်းတစ္ဆက်ကရှိနေတော့ကားသမားတစ္ဆက်လို့သမားတွေနဲ့ခီးတဲ့တွေတတို့စီပါလေ။ဒါလေးစားကြတယ်။ကျမကပထမတော့ကြောက်တက်နေပါလေ။ဆင်းရဲအောင်ရင်ဆရာဖြစ်တတ်ပြီးနှေးကူမှဆရာမလုပ်မလို့။ဒါပေမဲ့အဖေကလည်းဆုံးသွားတော့ကျမကြောက်ဆက်မတတ်နိုင်ဘူး။အိမ်တော်ကြာသွားတော့လေကျမဆရာမမဖြစ်နိုင်တော့ဘူးပေါ့။ကျမယောက်ျားကလည်းအဝေးပြေကုန်ကားတွေဒရိုက်ဘာလုပ်နေလေတော့ဝင်ရင်းဝင်နေလေမစုမိပါဘူး။အမေကတော့သူ့ဆိုင်လေးကိုစူးစားထွက်နေတာပါပဲ။အရင်မများပြီမေရသမြငွေလေးနဲ့အလိမယောင်ထွက်နိုင်နေဆိုရမယ်ဒီဆိုင်လေးရဲ့ပထမနာမည်ကဒန်အိုးသုံးလုံးပါဘယ်သူကပေးမဲမသိပါဘူးကျမတို့ကလည်းတကယ်ပါပဲတမင်အိုးတအိုးအသားဟင်းတအိုးနဲ့ဟင်းစုဒါမှမဟုတ်ချီဒါပေးချက်နိုင်နေအသားနှမျိုးကိုတနေ့လေးချက်ရောင်းနိုင်အောင်အရင်မရှိပါဘူးရှိတဲ့အရင်အောင်အမေရဲ့လေးပိုင်ရှင်ကထုတ်ပေးတာဒိုမီမီခင်ကိုရှက်စရာမလိုပါဘူးကျမအမှန်တိုင်းဖွင့်ပြောတာပါကျမအောင်မှာမောင်လေးတွေညီမလေးတွေရှိတော့အမေကအလုပ်လုပ်ဖို့စဉ်းစားရတာပေါ့ထမင်းချက်ဟင်းချက်လေးဝါသနာပါတော့ထမင်းဆိုင်ဖွင့်နေအမေလျာကအလုပ်သမားတွေကားသမားတွေကတင်းတွေ့တော့နေမရလေကျမကတတရရဲ့ဆိုင်လေးဆောက်ချင်တာဝင်းရင်ကမရှိနောက်တော့စိန်းတို့ဖေဖေကဘာခါကောင်းတဲ့အလုပ်ရလေမမြညိုဒီစကားဆပြတ်သွားရင်ညနာကညှို့ငယ်သွားသည်ဒေါ်မီမီခင်ရင်ထဲမှာလည်းတုံ့လုသွားတယ်လို့ပင်မမြညိုကစပြောသည်သူပြေးလေလားဇင်ငွေကိုကျမဆူထားလေကလေးကငယ်သေးတော့ဆိုင်ကိုအချင်းပြေမစင်းနိုင်ဘူးအမီနဲ့လွှဲထားတာများလေနောက်ဝေစုမီတော့ဒီနီမိုးထီယန်ကဆိုင်လေးလှုပ်လိုက်ပါလေအဲ့ဒီတော့ဒန်အိုးက၆လုံးဖြစ်လာပါပြီတိုးကြိုက်တယ်မဟုတ်ဘူးမျိုးကြိုက်ပါကျမချက်တက်လာတယ်ကလေးကလည်းလက်လွတ်ရပြီနောက်တော့မမျက်ညိုစကားရှိမဆက်ဖေးခိတရက်သွားကသူ့မျက်လုံးများရီဝင်နေတယ်လို့ညည်ရီဆိုလာသည်ပြီးတော့မှဆက်ပြောသည်ကျမယောက်ျားစီကဝီရင်တော်တော်များများရပါတယ်အမေကလည်းတမအားစည်းဝထမင်းရောက်တာကိုပဲတွတ်တအောင်လုပ်ချင်နေဒီတော့မှပဲစိုက်နေရကိုတွတ်ချက်ပြင်ဆောက်ပါလေ
စသူကလေခီးတွေကစရင်နာပြီးတော့စားပါလေတခုကသမီးစေတန်းအောင်တော့ကျမကတက်ကတူဆက်မဖို့ပါဘူးသမီးဆိုင်ကိုဦးစီးဖို့ပြောပါလေသမီးကဘာမဆိုစူးစက်နေလိလာတယ်လက်မြင်နေသူစေတန်းအောင်နဲ့နှစ်ကသူ့ဘွားရင်နဲ့အတူလေးပိုင်ရှင်မိသားစုနဲ့အညာကိုဖျားဖို့သွားပါလေသူကပြောပြလေလဲမမဖြစ်လို့သာစားရတာမြမသမီးဆိုင်တွေဟာရောင်းရဖို့ပဲဂယုစိုက်တယ်ဖက်ရှင်တက်ရဖို့ဂယုမစိုက်ဘူးတဲ့ခီးသားတွေကလည်းဘက်စကားဒီဆိုင်မှာပဲရဲ့ဆိုင်ကလည်းဒီဆိုင်ပဲရှိတာစားကြရတာပဲတဲ့စွာမျိုးကသမီးဆိုင်ဆိုရင်ကတလောင်းလောင်းနေခုံတွေကလည်းမြက်ပက်ပင်ရည်နေရပဲအိမ်သာကြတော့ချင်းမချချင်အောင်ဖွက်ပေါက်နေတယ်အနေနဲ့တက်ကလည်းမကောင်းဘူးတဲ့မြမသမီးဆိုင်တက်တက်လူတွေဆိုပြီးသူဦးစီးကလေးကဆိုင်ကိုအခုလိုပြင်လိုက်တာမေမေကိုလေစိတ်ရညိုလို့ပေးလိုက်တာပါ။အိုးမိန်းကလေးကကုန်တယ်မြင်ရှိတာပဲ။ဟုတ်ကဲ့အိမ်သာဆိုလေယောက်ျားလေးအိမ်သာလေးကမိန်းကလေးအိမ်သာလေးကတစ်ဖက်စီမှာစီးကျောသူတွေပါခန့်ထားပါလေ။ပြီးတော့ကျမတို့ tourist guide တွေနဲ့ချိန်ထားပါလေ။သူတို့ကမြမထမင်းစစ်စစ်စားကျင်တဲ့နိုင်ငံသားတကူခေါ်လာပါလေ။အော်ရာကျူတင်မှထားတော့မြုပ်တိမဆက်အောင်မြမဟင်းကိုချက်ပြီးတော့နိုင်ငံသားတွေကြိုက်ပါလေ။ရန်ကုန်ကဟိုတယ်တွေချက်တာကမြမမကြအင်္ဂလိပ်အစားစာလေးမပြတာဘူးလို့ tourist guide တွေကပြောကြတယ်။ကျမတို့မသိပါဘူး။ကျမတို့ကတော့သူတို့လေးစားနိုင်အောင်မြမဟန်လေးမပြတ်အောင်ချက်ပါလေ။ဥပမာနပိကျော်ဆိုဘလက်ချောင်းတဘောမျိုးပစံချောင်းများများစွတ်တုံအဖြူနီများများမြုပ်တိပါရီဆိုုံထဲတော့သူတို့တော်တော်ကြိုက်ပါလေ။ကျမအရင်စားဘူးတော့အနောက်နိုင်ငံသားတွေဟာပစက်နယ်လို့စွတ်တုံဖြူမစားဘူးဆိုပေမဲ့ဒီဆိုင်မှာတော့နပိကျော်ကိုသူတို့အနှစ်သက်ဆုံးပဲ။ဟုတ်ပါလိမ့်မယ်။တော်မိမိခင်လာတော့ကခေါင်းရင်ဘက်မှာမှန်ပြတင်းတွေနဲ့အုတ်တိုက်ခန်းလေးတွေ့ပါလိမ့်မယ်။အရာတိတဲ့နိုင်ငံသားတွေအတွက်ပါ။တမိကနှွေးဆိုးလီးအီးဆက်ဖွင့်ပေးပါလေ။ဟင်စားလိုက်တာနော်။တော်မိမိခင်ကလက်လက်ရောရောပြောလိုက်ဤ။တခုကတော့တော်မိမိခင်ရဲ့နှဲ့ကိုဆိုလာတော့ယူတိတ်ဆန်လို့လည်းမရဘူး။ကျမတို့ဆက်ဆံရတာကနေသမားတိုးသူတောင်သားတွေလည်းပါတယ်။ကားသမားတွေစိတ်ကားသမားတွေနဲ့ဘလုတ်သမားတွေသူတို့ကလူများစုဒီလူစုကတော့ရှင်းရှင်းပြောရရင်ရှိလောင်းအိမ်သားဆွေးအိမ်သားတွေနဲ့အစွမ်းတဝင်လုပ်ပီးလို့ကိုမရဘူးတော်ကြာထုတ်တွေထက်စက်ကူတွေစိုးနေခဏခဏအိမ်သားဒုက္ခပြီးတော့သူတို့အတွက်လေတီးတန့်ရင်လုံတွင်းအိမ်သားအိမ်နောက်ဖက်မှာဆောက်ထားရပါသေးတယ်ဟုတ်တာပေါ့ဒေါမြညိုတို့ကအိမ်နာကိုဂယုစိုက်တာမှတ်နေအနောက်ကစကားတစ်ခုရှိတယ်အိမ်တစ်ခုအစင်တန်းမြင့်မြင့်တည်ကျရင်အိမ်သားသွားကြည့်ပါလေဒေါမီမီခင်ကအားပြချင်းမြောက်ပြောလိုက်သည်တမီးကတော့တန်ရှင်းရေးကိုပထမဦးစားပေးပါလေပြီးတော့တဲ့ရဲ့စီကံကြဖို့လေသူကနှုတ်ဆော့ပါတယ်ဒီမှာလုတဲ့မိန်းကလေးတွေဟာတက်ကတူဆက်မတက်နိုင်တဲ့စေရန်သူတွေနဲ့ဆိုတော့ခင်မိပါတယ်တမိကသူအညာအောင်လယ်မြို့သွားတော့ကတွေ့ခဲ့ရတဲ့ထမင်းဆိုင်ကိုတော့ချီးကျူးတယ်ဒီဆိုင်ကယူစနာထမင်းဆိုင်နဲ့တန်ရှင်းတက်ရဲ့ပြီးဟင်းကောင်းနေကားလမ်းမှာတော့မဟုတ်ဘူးတဲ့ညိုထဲမှာကျမတို့ကကားလင်းဆိုတော့ခီးတယ်ဆုံးပါတယ်ဒေါ်မမေခင်ဒီတိတ်ဆိတ်နေအောင်မှဒေါ်မြညိုကိုတခုမေးပြရစီဟုပြောလိုက်၏မိပါမိပါဒုံမြညိုယောက်သားကရောဒီဆိုင်ကိုဦးစီးဖို့တာဝန်မယူဘူးလားမမြညိုသည်ရုတ်တရက်နိုင်သွား၏အင်ဒရီစေးလိုက်ပုံရသည်ချက်ချင်းမြင်ဖြစ်၏သူပေးတဲ့ငွေရင်းကြောင့်ဒီဆိုင်ကိုအခုလိုထူထောင်နိုင်တာပါသူမဦးစီးတိုင်ပေမဲ့သူကြိုးပမ်းမှုကြောင့်ပါတာပေါ့သူကတနေ့တစ်စည်းမှာအလုပ်လုပ်ရင်းပို့ပေးတဲ့ငွေကိုစူးစမ်းပြီးစစ်မှရင်းနှီးရတာသူဒီနေ့ပြန်လာမှာပါမမြညိုကယုံကြည်ချက်အပြည့်နဲ့ပြောလိုက်၏ဒေါ်မီမီခင်ရင်ထဲမှာသူစကားအတွက်တမျိုးခံစားနေရသည်မမြညိုကတော့စိတ်ပါဝင်စားစွာစကားကိုဆက်ပြောသည်တခုကလည်းဒေါ်မီမီခင်ရဲ့စမအယူဆပြောရရင်ယူတီရဲ့ချက်ချင်းရန်ကုန်ကပဲဖြစ်ဖြစ်ဘေကပဲဖြစ်ဖြစ်ပေါ့လေစိတ်မြညိုဆိုပြီးထမင်းဆိုင်လာဖွင့်လို့ကတော့ပဝင်းကျင်နဲ့ရင်းနှီးကျုံဝင်မှုမရှိတော့အောင်မြင်ချင်မှအောင်မြင်မယ်စမတို့ကတော့ဒံဝိုးသုံးလုံးနဲ့စကားလေးကကာသမာညင်းလေသမာအလုသမာတွေနဲ့ရောပြီးတော့ဂျွန်နီထုတ်ဆက်ကလာတဲ့လေသမားတွေနဲ့ကိုမိတ်ဖြစ်နေတာကျမမိဘကလေသမားဆိုတော့တခါတလေစပားရောက်ချင်းဆိုအုတ်လိုက်လေသမားတွေရောက်လာပြီးအမေကမတို့ထမင်းစမယ်စပွဲကုန်ရှင်းပြီးဆိုပြီးသူတို့ပါလာတဲ့ထမင်းဟင်းရောကျမတို့ဆိုင်ကဟင်းတစ်ခွက်တစ်ခွက်မှပြီးစားကြတာစပွဲခွင်းနေဘာရီမလိုဘူးဆိုပြီးဝိုင်းခွဲစားကြတာပြိုစရာပဲအဲ့ဒီတောဆက်မိတ်ဆွေတွေလည်းရှိတော့ပဝင်းစင်နဲ့အန်ကြလာပြီးတိုးတက်လာတာပါဒေါ်မီမီခင်တဘောပေါက်ပါလိမ့်မယ်ဟုတ်ပါလေပဝင်းစင်ချီနီကလည်းလူသေးတာပေါ့လေကျမတည်ကျင်တာတွေပြည့်စုံပါပြီပြန်ခွင့်ပြုပါအောင်ညီပါအောင်အင်ဒီအေးအေးတောင်းသွားပါအောင်စိတ်နည်းနည်းလေးကြာသွားလို့ခွင့်လွတ်ပါစင်ကအေးဖန်ခွက်ဘန်းကိုဒရမီမီခင်ရှစ်ချရင်ပြောလိုက်သည်ဘန်းခင်အယောင်ကအစိမ့်
ဖန်ကွက်သေးကဖြိုရီအစိမ်းပေါ်မှာရေကြီးလုံးလေးတွေပေါ်လို့ပေါ်နေသည်လက်တော့ဘဝကလည်းစင်ဒိုမီမီခင်သည်ဖန်ကွက်ကိုလမ်းယူရင်ဒိုမြညိုတို့ကအစိမ်းအောင်တိတ်တုံတာပဲနော်အပြင်ဆိုင်တွေကထမင်းစားကဲမှာလဲစပွဲကင်းတစ်ခုပဲအဖြူရောင်တုံးနေခန်းစီကအစအလုံးအစိမ်းကြီးဟုတ်ကဲ့မိမိကတမီးကိုနေမေပေးကလေးကစိမ်းနေမိမိနဲ့မင်းနဲ့ပေါင်းပြီးအခုထမင်းဆိုင်ကိုစိမ်းမြညိုလို့ပေးထားတာစိမ်းကအပေါမထားရင်ပြောလိုက်၏ဒါနဲ့ဒိုမီမီခင်တို့ဇာနေများထုတ်ပြရင်အီဒီတာအဖွဲ့ကိုစမတို့ထမင်းဆိုင်မှာထမင်းကျွေးပြစီဒိုမြညိုကဖိတ်ခေါ်လိုက်ပြီဟုတ်ကဲ့နောက်ထပ်ငွေရင်းဝင်နည်းများရှိရင်ဘာထက်လို့မယ့်အစီအစဉ်ရှိပါသေးတယ်လေဒိုမီမီခင်ကမေးလိုက်၏စိမ်းကမအီကိုတစ်ချက်လန်းကြည့်ပြီးပြောလိုက်သည်မိမိကတော့နန်းနန်းနေပဲဒီထမင်းဆိုင်ကိုအုပ်ချုပ်မှာပါစိမ်းကတော့ငွေရင်းရှိရင်ရန်ကုန်မန္တလေးလမ်းရန်ကုန်မော်လမြိုင်လမ်းအဆရှိတဲ့ခီးလမ်းတွေမှာကားရတဲ့နေရာတွေမှာခီးသွားတွေအပန်းဖြေဖို့ကိုလက်တုတ်တင်ဖို့စကန်လေးတွေစောက်ချင်နေတန်ရှင်းလို့တဲ့အဆောက်နဲ့တက်တက်ရရတန်တန်ရှိရှိလေးလုပ်ရင်ဝင်ငွေလေးရတယ်ခီးသွားရင်စိတ်ချမ်းသာတယ်ခုတော့ခီးသွားတွေဟာစုံတိုးရတယ်ထမင်းဆိုင်တွေကအိမ်သားတွေကလည်းရင်မရှိညစ်ပတ်ပြီးအနဲ့မခံနိုင်ဘူးနိုင်ငံသားသားမပြောနဲ့စိမ့်လို့တော့အနဲ့မခံနိုင်ဘူးဒီလိုစကန်လေးတွေအစိုးရကစောက်ခွင့်ပြုရင်စိမ့်လို့ချင်နေရေပေါ်ပေါ်တုံးရင်တက်ပြက်လာမှာပါစိမ့်ရင်ရွေချက်ကိုဒိုမီမီခင်ကသဘောကျပုံရသည်ကောင်းပါလေစိမ့်ရင်အဲ့ဒီရွေချက်အတိုင်းအောင်မြင်ရင်တော့ခီးသားတွေစိတ်ချမ်းသာတာပေါ့ခုနအန်တီပြောသလိုအိမ်သာတက်နေဆိုတာလူနေမှုအဆင့်မြင့်လာတာပဲစိမ့်လုံငယ်အောင်မြင်ပါစေဆုတောင်းပါတယ်အန်တီနိုင်ငံသားရောက်ဘူးတော့တမျိုးနဲ့တမျိုးအကူမှာရှင်းသားစရာစခန်းလေးတွေစိတ်ချမ်းသာစရာတန်ရှင်းတက်ရက်တဲ့ကဲတည်တင်တာလေးတွေစုံပါပြီစမကိုပြန်ခွင့်ပြုပါဒိုမီမီခင်ကနှုတ်ဆက်၍ထွက်ပြန်လာသည်စိမ့်ကကားအထိလိုက်ပို့ပါသည်မမကိုမိန်းကလေးတယောက်ကတွေးချင်လို့ဥစ္စာမြင့်သည်အခန်းထဲဝင်လာကပြောလိုက်၏မမသည်တကယ်ငယ်စဉ်းစားနေသည်သူ့နာမည်ကိုစိမ့်လို့ပြောပါတယ်စိမ့်သူ့ရင်ထဲမှာလှုပ်ရှားသွားသည်ပြီးတော့မှအိန္ဒြေစေလိုက်၏ခေါ်လာခဲ့ပါဥစ္စာမြင့်ကိုပြောလိုက်သည်ကုတင်ပေကိုတောင်ငူတို့ခိုင်းထား၍စိုက်မှမရှိပါဥဇော်မြင့်သည်စိုင်းဝါကိုလျှောက်သွားရင်ရင်းနေသောမင်းကလေးကိုခေါ်လာသည်မင်းကလေးသည်ကင်းပတ်အိတ်အနက်ကြီးကြီးတစ်လုံးကိုမနှက်တနိုင်ဆွဲယူလာသည်အကွယ်ကူတဲ့ပြပါမယ်ဥဇော်မြင့်ကအိတ်ကိုဆွဲယူကမမအခန်းထဲဝင်လာ၍ကျဲပြင်ပေါ်ချထားလိုက်သည်မင်းကလေးသည်အခန်းဝမှာမတုံမလောက်ရပ်နေသည်ညဉ့်ညနာကိုစူးစိုက်ကြည့်ရင်မှင်သက်မိသလိုဖြစ်နေသည်ဥဇော်မြင့်သွားနိုင်ပြီစိတ်လာပါမင်းအော်နေမယ်ဆိုတာအန်တီသိတယ်။ညံကခေါ်ရစားပြုံး၍ပြောလိုက်တော့ခါစင်းကလှုပ်ရှားဖို့တတိယလာသည်။အန်တီကကျမတို့ဆိုင်လာသွားတဲ့အမျိုးသမီးချာနေကအီဒီတာဒိုမီမီခင်မို့လား။ညံကပြုံးနေသည်။လာပါဒီကလေးထိုင်မှထိုင်ပါ။မမကညွှန်ပြ၍စင်းကခရရရထိုင်လိုက်သည်။စင်းတွေ့ကျင်နာကမြိမလာကုမ္ပဏီပိုင်ရှင်အန်တီမြိုင်ကိုပါ။ဘာကိစ္စရှိလို့လဲ။မိမိကခိုင်းလိုက်လို့။ဟိုဆိုင်တွေကမထုတ်ပြပါဘူး။အန်တီကဇာနေနေနဲ့ထုတ်ဖြစ်ရင်ဒိုမီမီခင်အမိနဲ့လုံမမှုစိတ်တို့ကိုဒိုမီမီခင်လို့မစ်ဆက်တာပါအန်တီနာမည်ကမြိုင်းနိုင်မာလာကုမ္ပဏီကအန်တီကုမ္ပဏီပါစိတ်ဒီလူကငြိမ့်တက်သွားရကရင်းနှီးမှာလှုပ်ရှားလွန့်၍မနေထိတ်ထရသည်စကားကိုဆက်မပြောနိုင်စိတ်လာတဲ့ကိစ္စကိုပြောပါအန်တီဘာကူညီရမလဲစိတ်ဒီဖြင်းဖြင်းစွာအသက်ကိုရှူလိုက်မိမိကလွတ်လိုက်လို့ပါမိမိကပြောတယ်အန်တီမြိုင်တခါကမိမိကိုငွေတသိန်းပေးခဲ့ဘူးတဲ့အဲ့ဒီငွေနဲ့ရင်းနှီးလို့အန်တီမြိုင်မြင်ခဲ့တဲ့အတိုင်းစိမ့်လို့တမင်းဆိုင်အောင်မြင်ပါလေမိမိကငွေရင်းပြန်ရပြီးမို့အန်တီမြိုင်လက်ထဲငွေပြန်ပို့ခိုင်းလိုက်လို့ပါစိမ့်သည်တတိထား၍တလုံးစီပြောရင်သူ့တေလာသောငွေထုပ်ကိုလက်ညှိုးထုတ်ပြသည်ညင်ကယူတီရဲ့မျက်နှာပြတ်သွားသည်ချက်ချင်းပြင်ပြလိုက်ရင်မိမိမမပါဘူးလားဟုမေးလိုက်သည်မိမိကရန်ကုန်မြေကိုဘယ်တော့မှမနှင်းပါဘူးလို့တစ္ဆာဆိုထားလို့ပါနိုင်ဒီဘာမှပြန်မပြောနိုင်ငြိမ်ကြသွားသည်စိမ့်မဥလင်းမြတ်တဲ့အဖော်ပေါ်ပါလေစံပြမှာကြင်ရစ်ပါလေစိမ့်ကိုပြန်ခွင့်ပြုပါမိမိကအန်တီမြိုင်ကျေးစုကိုအမေးတနည်းရနေတယ်လို့လေပြောပြပါတဲ့စိမ့်ကယဉ်ကျေးစွာပြောရင်ထိုင်ရမှထားလိုက်၏တခုစိမ့်ပြုတ်ဖို့မိနေပါလေမိမိကမှားလိုက်ပါလေအချိန်မီဖိဖိပြန်လာနိုင်ပါလေတဲ့ခွင့်ပြုပါအန်တီစိမ့်ဒီဖြင်းချင်းစွာတကားဝကိုထွက်သွားသည်နိုင်ဒီစကားတစ်လုံးမှပြန်မပြောမီအင်ဒရီပြက်စွာငြိမ့်သက်နေမိသည်သူတခုခုဆုံးရှုံးသွားသလိုခံစားနေရသည်ဘာမှခံချင်မှန်းလည်းမသိရင်ထဲမှာခံပြင်းသလိုဖြစ်နေသည်စိတ်အခန်းပြင်ပရောက်တော့မှသူတယ်လီဖုန်းကိုကောက်ကံ၍လှည့်လိုက်သည်အာရီလာဟုတ်တယ်ညနေဖေးချင်းစေးရုံကအေးရောက်မလဲစေးကန်းကောင်းပါလား
ဒီနေ့အိမ်ပြန်ရောက်မေးဒီနေ့စီးကဲမသွားဘူးယိုင်ဆန်ကပြန်ဝင်ခေါ်မေးအိမ်ကစောင့်နေပါဖြိုးစရာတွေရှိလို့အိမ်မှာညစာစားပါတယ်လီဖုန်းကိုချားလိုက်ပြီးနေပါမှလုံးမရတလို့ဖြစ်နေသည်ဦးစုံမြင့်ကိုခေါ်လိုက်ကအိတ်တရှိငွေတွေကိုရေတော့ခိုင်းလိုက်သည်ညနေဆောင်တော့သူစောစောပြင်ပြီးပြောက၃နိုင်ခွဲဆိုင်မထွက်လာခဲ့သည်ဦးစံမြိုင်ကိုဝေတော့ကားပေါ်တင်ခိုင်းပြီးအိုင်ရင်တို့အိမ်ရှိရာဦးရီဇာရာလန်းကိုမောင်းခိုင်းသည်အစင်းတင်းဆောင်နေသောအိုင်ရင်ကိုခေါ်ကအိမ်ပြန်လာခဲ့သည်တလန်းလုံးစကားဟဟမပြောသောမြိုင်ကိုထူးဆန်းသလိုအိုင်ရင်ကကြည့်နေသည်ကားစင်ဝင်အောက်မှထိုးဆိုက်ဆိုင်ချင်းမြိုင်ကဦးဆက်မြိုင်ကိုပြောလိုက်သည်ဦးဆက်မြိုင်ငွေတော့ကိုကြည့်ကြည့်လက်ထဲအပ်လိုက်ပါကိုစုံးမြတီကိုပြောလိုက်အိုင်ရင်နဲ့မြိုင်ချိန်နှီးမှစကားပြောမယ်လို့ကေလာအိုင်ရင်မြိုင်ဒီပြောပြောဆိုဆိုအိုင်ရင်ကိုခေါ်ကအိမ်တွဲဝင်သွားသည်မကြခင်မြိုင်ဒီအဝေးစားလက်ကစနေကိုအိုင်ရင်းနဲ့ဒူဆင်းလာသည်ရခင်းဆက်ပန်းခင်းပေးမှာသူတို့နှစ်ယောက်အဆင်သင့်ပြင်းထားသောကျင်ကလထိုင်ကြားပေါ်မှာထိုင်လိုက်သည်မကြခင်မငယ်ကနေမိုးရီအေးအေးကိုစပွဲပေါ်လာချသည်အိုင်ရင်းတောင်မြန်ဒီပစက်ကသာပြောသည်သူ့မျက်လုံးများကအဝေးမှာကျင်ကလထိုင်ကုံကအဆောက်မဟုတ်ပက်လက်ကလထိုင်လို့ဖြစ်နေ၍သူတက်တောင့်တက်တာလဲနေသည်အနောက်တွင်နေတီကဖြိုးစပြူး၍နေအင်းများတိုက်လာသည်မူနာနေဘာဖြစ်နေရလဲအရင်ဒီဖြိုးရီကိုစက်ကူကျူယိုးနှစ်စုံရင်မိလိုက်၏ဘာမှတော့မဖြစ်ဘူးလူကနေကောင်းပါလေသူဒီအရင်ကိုယခုထိမကြည့်ကောင်းငင်ပြားကိုငေးရင်ခလေးလေးပြောနေသည်နေ့လေကစိမ့်လာတယ်စိမ့်ဆိုတော့အရင်ကနားမလဲကိုတင်ဖြစ်တမိပေါ်လေကူကမူနာပေးထားတဲ့ငွေတသိန်းပြန်လာပေးတယ်ပြီးတော့ပြောသွားသေးတယ်မိမိကမှားတယ်တဲ့ဖိဖိကိုပြောလိုက်ပါအချိန်ကြီးပြန်လာနိုင်ပါတယ်တဲ့သူဒီဆက်မပြောတော့ရက်နေသည်မူနာဖြိုးရီတောက်လိုက်အောင်အဲ့ဒီတော့ဘာဖြစ်လဲအာရင်းကမေးလိုက်ဤမူနာသူတို့သားမိကိုလူငယ်လေလာကလေးကတွတ်တိတယ်လီစီးပွားရေးတော့တကယ်အကွက်မြင်နေသားမိပဲမူနာလူသားစိုးထောင်းနောက်ခဲတောက်ရင်ဒီသားမိရန်ကုန်ကိုခစောင်းတင်နိုင်မှာမူနာကစကားရက်လိုက်ကဖြိုးရီကိုယူတောက်လိုက်ဤသူ့ရင်ထဲမှာခံပြင်းနေသောစိတ်ကိုသူအာရင်းအားဘလို့လို့ပြောပြရမယ်မသိပေအရင်ကိုဒီခုမှစစ်စစ်ကြည့်ကသူကမေး၏ကိုတင်ပီဟာသူတို့စီကိုပြင်သွားမယ်လို့မင်းထင်လားစင်းပြုံးဘုံကအပိုင်ကိုတေချာပေါက်ပြောသွားလာပြီအရင်ဒီညနေဆောင်နေရောင်ကြီးဖြစ်ပုံမဝင်းပနေသောတငယ်ချင်းမျက်နှာကိုကြည့်ကတနာတလို့ဖြစ်လာသည်ရုပ်ရည်ငွေကြေးဥစ္စာပညာဘာမှပြောစရာမရှိအောင်ပြည့်စုံသူဒါပေမဲ့တစုံတရာဆုံးရှုံးလွတ်လွတ်ရမည်ကိုစိုးရင်ထောက်စားနေသောမူနာမျက်နှာကိုသူမကြည့်ရဲ့သာရောမူနာရဲ့ဟိုမိမကလည်းပြောပိုင်ခွင့်ရှိတယ်လीသူ့ယောက်ျားကိုတနေ့ပြန်လာမယ်ဆိုတာမျှော်လင့်စင်လीအာရင်ရှင်းရှင်းပြောမယ်ကိုနဲ့မူနာကြားမှာဘာမှသူတိတ်ထားစရာမလိုပါဘူးမူနာအနေနဲ့ကရောဘလို့အချင်းဒီကိုမရင်မရလုထားတယ်လीမှားယွင်းမှုတောင်ဖြစ်စေချစ်ချင်းမြတ်တာကြောင့်ပဲဖြစ်စေမင်းကိုတင်ပင်နဲ့ဖြစ်နေတာပြီတကယ်ပဲမင်းသူ့ကိုမျက်နှိုးရင်သူ့စနီးနဲ့တရားဝင်ပြစ်စက်အောင်လုပ်ပြီးမူနာကိုတင်ဖီနဲ့လက်ထက်တာကိုကျင်ကြပါလားမူနာသူ့ကိုလက်ထက်ထားတာကိုကျင်လာရမယ်အေးလေအရင်တော့ထင်နေဒီလူဟာမင်းကိုတကယ်တစ္ဆာရှိတာအလုပ်လေးတော်တယ်ရုပ်ရည်နဲ့ကျမကြီးကလည်းမင်းကြိုက်မူနာဒီဘာမှပြန်မပြောတွေ့နေသည်ဖြိုးရည်ကိုသာကောင်းအောင်တတ်လိုက်၏ထမင်းတဲ့ယောက်ျားကိုမူနာကလူသိရှင်ကြားတော်များတရားမှာတော့စဉ်းစားစရာပဲမူနာကခက်ထွေတွေငေးကပြောလိုက်၏ဟင်ဒါဖြင့်မင်းကရောဘာဖြစ်လို့ကိုတင်ဖိမမိအားကြီးရှိမန်တီးရနဲ့ချီတို့တင်ရတယ်ယောက်ျားတယောက်ဟာကိုတိတ်ခါအကြခံပြီးမင်းတို့ဘဝကိုစအောက်ခြေစိမ့်လုပ်ပြီးနေရတဲ့စေတနာကိုရောမင်းအတိမတ်မပြုတ်ဘူးလားတခြားယောက်ျားတယောက်သားဆိုရင်ဒီလိုတိတ်တိတ်ပုံချီတို့တင်မခံဘူးတရားဝင်လက်ထက်ထားတော့အသက်ကိုင်ငွေနှစ်မှာချင်းချောက်မှာတည်ကြတယ်ကိုတင်ဖိကစောက်ရုပ်လိုပဲတုတ်တုတ်မှမလုပ်ဘူးမင်းပြုတ်သမျှငုတ်ခံနေတယ်ခိုင်းသမျှလုပ်တယ်ဘာတစ်ခုများသူ့ကိုရေးကိုယ်တာအတွက်တောင်းဆိုခွဲဘူးလေအရင်တော့အဲ့ရောဒီလိုလူမျိုးမတွေ့ဘူးဘူးဟုတ်ပါရဲ့အိုင်ရင်ဒါပေမဲ့မူနာရေထဲမှာကုတင်ဖီဟာတနေ့နေ့ပြန်သွားလိမ့်မယ်ထင်တယ်ကိုလီပြီးတော့အဲ့ဒီမြညိုဆိုတဲ့သားမိကိုဘာဖြစ်လို့မှမသိဘူးဝင်းတိုမိတယ်အဲ့ဒါမင်းကုတင်ဖီကိုချစ်လို့ဟုတ်တယ်သူ့ကိုချစ်တဲ့အချင်းနဲ့ကို့မှာရှိတဲ့စီစဉ်ဥစ္စာရုပ်ရည်တွေဟာသူ့ပြန်မသွားအောင်တက်နိုင်ပါမလားလက်ထက်ကြောင့်စင်ညာပြီးကမှသူ့ပြန်သွားခဲ့ရင်ကို့ရဲ့ပစ္စည်းတွေကိုကိုမိမစီအရောက်မခံနိုင်ဘူးကိုတင်ဖိကိုလည်းမယုံဘူးသူတနေ့ပြန်มาပါမူနာရဲ့မင်းကလည်းကုန်တဲ့တိတ်ပီတာတယ်မင်းပိုင်ဆိုင်သမျှမောင်ဖေးမြိုင်ကိုအကုန်ခွဲဝေပြီးသားပဲ
ထားရုံမဲ့နေဒါပေမဲ့လက်ထပ်လိုက်တာကိုစဉ်းစားလိုက်ရင်မူနာတည်သွားခဲ့တော့မူနာပစ္စည်းအားလုံးမူနာတည်ဝင်လက်ထပ်ထားတဲ့လျောက်သားတာအားလုံးပိုင်တာအဲ့ဒီလျောက်သားဟာတခြားလူမဟုတ်ဘူးကိုတင်ဖေးပဲဟာကိုတင်ဖေးခန်းစားရတာကိုမင်းမလိုလားဘူးလားအရင်ရဲ့ကိုပြောနေတာရှင်းပါလေကိုတင်ဖေးကိုစိုးလို့တော့မဟုတ်ဘူးသူတနေ့မဟုတ်တနေ့ပြန်သွားမယ်ဆိုတဲ့ဟိုသားမိခန်းစားရမှာမူနာကစံမပြောအရင်ဒီအတန်တိတ်သွားသည်သူလေးဘာမှစက်မပြောစင်တော့တည်တည်နောက်မပြောနေတက်ရှိတင်စားရှိချိန်မှာတော့အစိုးမပိုင်သောသဘောတွေကိုသူတငယ်ချင်းတွေးတော်မိဟန်မတူမူနာထင်တာကငွေတသိန်းပေးလိုက်တာကိုသူတို့လက်ခံယူပြီးရင်းနှီးစတော့ရင်စင်းဖြစ်သွားမယ်ထင်တာခုတော့ဒီငွေပြင်ပေးတဲ့သဘောကဘာသဘောလဲမူနာကိုအန်တုတာလားဟာမူနာလူတယောက်စီကငွေချင်းယူထားရင်ပြက်ဆက်ဖို့ကတောင်းဝင်ရှိတယ်လीမူနာချီတော့မဟုတ်ဘူးကိုတင်ဖေးအတွက်ပေးတာသူတို့ကမင်းကိုငွေတသိန်းနဲ့ကိုတင်ဖေးကိုရောင်းပြစ်တဲ့သဘောဒါမှမဟုတ်ကိုတင်ဖေးကိုမင်းကငွေတသိန်းနဲ့ဝယ်တဲ့သဘောလို့မူနာယူဆထားတာကိုဟိုမိမကသူ့လင်ကိုဘေးတံပိုးဖြတ်ရောင်းနိုင်မလဲမူနာမင်းဘာဖြစ်နေလဲအတွေးတွေချော်နေပြီမြိုင်းဒီဘာမှမပြောညညိုတို့ကိုငွေတသိန်းပေးပြီးကြောင်းကိုတင်ဖေးကိုအတီးပေးသည်ညကစကားများကိုတတိယနေသည်မြိုင်းတွက်မောင်ဟာတံပိုးမဖြစ်နိုင်ဘူးထိုစဉ်ကသူတကယ်ပြောချင်မှာတပတ်လူများညို့ဖို့သူ့ယောက်ျားကိုတင်ဖေးကိုလေအဖိုးမဖြစ်နိုင်ဖြစ်ဒီကိုနိုင်ထဲ့၍မစင်စားကုံတဲ့ပြပြီးသူ့ဝယ်ယူထားပြီးပစ္စည်းဖြစ်၍သူတူဦးရဲ့ပိုင်ဟုကိုတင်ဖေးကိုသူတတ်မှတ်ထားသည်တကယ်တော့ကိုတင်ဖေးဒီကုံလာယုံဂူထောင်ထဲမှသူ့ဝယ်သူလောင်ထားသောပစ္စည်းမဟုတ်ပေတနေ့သောအခါကိုတင်ဖေးကိုလေပြန်လေပိုင်ဆိုင်ပြီးကိုတင်ဖေးထံမှငွေငါးကိုလေရလာပြီဆိုလေညညို့ထမျက်မှုနှင့်ရန်ကုန်ကုန်တယ်လောကမှာဒီကုန်စိတ်လာမှာကိုလေသူ့ရင်ထဲကမလိုလားနိုင်ပါသူနှလုံးသားထောက်တနေရာမှာဝင်တုံမှုကပြုထွက်နေသည်တိတ်အံ့ဩစရာကောင်းတာပဲမူနာကတွင်းနေရာမှာညဉ့်ညူတယ်လို့ပြောလိုက်သည်ဘာကိုအံ့ဩတာလဲအရင်းကပြင်ပေးလိုက်သည်စိတ်ဆိုတဲ့ကောင်မလေးကတုံးမတာမွေးတယ်စီးပွားရေးလုပ်ငန်းအခွက်တိတ်မြင်နေကိုကဈာနေမှာထိဖို့အင်တာဗျူးတာဆိုတော့ဘာဆက်လုပ်ဖို့အစီအစဉ်ရှိလဲဆိုတော့ရန်ကုန်မန္တလေးကားလမ်းတစ်လျှောက်ကောင်းရင်အစကန်းလေးတွေစောက်ပြီးတက်ရှင်းတက်ရက်တဲ့အင်တာအပန်းဖြေစားတော့ဆိုင်ကလေးတွေတွဲဖွင့်မိတဲ့အခုခရီးဝေးဖေးတော်တော်ထမင်းဆိုင်ကောင်းရင်အစကန်းတွေကအင်တာတွေကညစ်ပတ်လမ်းဘေးမှာလေးခြုံတိုးရဝီဝါကင်းမနေတို့အင်္ဂလန်မှာနေတော့ကစကော့တလန်တို့နော်ဝေးတို့သွားတဲ့အခါကောင်းရက်ပြီးစကန်းချစားတော့ကိုလည်းတုတ်တင်တာမျိုးပေါ့ဒီကောင်မလေးကဘင်းနိုင်ငံသားမှလည်းမရဘူးပဲနဲ့သူကဒီလိုအတွေးခေါ်ရင်ဘယ်လိုရတယ်လဲခက်လိုက်ပါပြီမူနာရေမြမပြီမလေးမင်းတလေးဘက်တော်မလုံးမြိုင်ဘက်တော်အိနာသားစီရင်ခီးတွေဒီဒုက္ခတွေ့ရတာပဲစာတဆောင်တွေကညစ်ပတ်အိနာတွေကနောက်တဖွာဖွာရေလေးမရှိအရင်းကတော့တခါထိုးအံဘူးလေဒီတော့လေဒီကမလေးခီးထွက်တော့တိတာပေါ့တိလို့ဒီကြံကြံရတာဘာဟောစရာရှိလေပြီးတော့မူနာသူအစမ်းအစရှိလို့သူလောက်နိုင်တာလုပ်ပလိစီပေါ့ဘာလေမင်းတဘောကစီးပွားရေးဆိုမင်းတူတွေချုပ်ကန်ထားခြင်းနဲ့တခြားလူဘလူးမမလို့ရဘူးလို့လုံးချင်တာလားဒီလိုလေဝကြီးအုပ်လို့တော့ဘေးရမလဲအလုပ်တူလည်းမဟုတ်လုပ်ငန်းချင်းတူရင်တော့တရားဆုံးရှင်ပြိုင်ခြင်းနဲ့ရှင်ပြိုင်ရမှာပေါ့ဒီလုပ်ငန်းမှာညညူတို့တားမိတာမဟုတ်ခဲ့ရင်တော့မူနာဒီလိုစိတ်ဖြစ်မင်မတင်ဘူးသူတို့ကိုမကြည့်ချင်တာညိုင်းကအာရင်ကိုမကြည့်ပဲကောင်းငယ်ကိုမော့ကြည့်ရင်ပြောလိုက်သည်အဲ့ဒါပေါ့မြမရီမှာစီးပွားရေးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဗုဒ္ဓဘာသာရေးတာဖြစ်တယ်မူတီတာမပွားနိုင်ဘူးကိုထက်တာမနာလိုဖြစ်ကြလို့မြမရီမကြည့်ပွားတာမူနာမင်းစိတ်ကိုမင်းမလေစားနေမူနာဒီငြိမ်ကြသွားသည်အချစ်ဆုံးတစ္ဆာရှိဆုံးတငယ်ချင်းအိုင်ရင်းပြောရတာသူငြိမ်၍နားထောင်နေခြင်းဖြစ်သည်ဘာမှပြန်မပြောပေါက်ရိပ်တန်းလာခဲ့ပြီဖြစ်တော့လေတငယ်ချင်းနှစ်ယောက်ဆွေးနွေးမှုကအဆုံးမသတ်နိုင်သည်အိုင်ရင်းဒီတိတ်ဆိတ်ခြင်းကိုဖျက်လိုက်၏အိုင်ရင်းလက်ထက်မေးလို့မင်းကိုအတီးပေးတော့ကမင်းပြောတဲ့စကားတတိယသည်လားအိုင်ရင်းကမေးလိုက်၏ပြောပါဦးစီယဝင်းစရာလူနာရဲ့ကျွန်းနောက်ထပ်လူတယောက်ရဲ့ကျွန်းခံအောင်လို့လားဆိုတဲ့စကားလေးတတိယပါတယ်မူနာဟာအိမ်တော်ရေးပုံမှာကျွန်းနဲ့တခင်ဆက်ဆက်ရင်လို့ယူဆထားတာကိုကမှားတယ်မူနာယူဆတယ်လို့ကိုလာဦးကတခင်ကိုကကျွန်းလို့ဆိုပါတော့ဟုတ်လားဒါပေမဲ့သူတို့မှလည်းမိဘကိုတော့လက်မကြည့်နိုင်ပေတက်သမျှပညာနဲ့သူရဲ့ကျွန်းခံပြီးရှာဖွေကျွေးလာခဲ့ရတဲ့အပိုင်းတွေလည်းရှိတယ်မင်းအဆိုရကျွန်းတခင်အနေနဲ့တွေ့ရင်တော့အပြင်းလဲသဘောရှိပါလေခုလေကိုတင်ဖေးဟာမင်းရဲ့ကျွန်းဖြစ်နေတာပဲမူနာရေတွမတော့တူဘောတူ
မြင်းနူးစိတ်နဲ့အပြည့်အလဲအနစ်နာခံစရာရှိအနစ်နာခံပေးဆက်စရာရှိလေပေးဆက်ရတာပဲဟိုတူဖြစ်တဲ့ကိုတင်ဖေးရဲ့အနစ်နာခံမှုကိုမင်းထက်ထွက်တင်နေမင်းတလုံးသားမှာစစ်မြတာဆိုတာရှိဖို့လိုတာပဲအရင်းကစကားကိုအဆုံးတက်လိုက်မူနာဒီအမောင်မင်းမှာတိတ်ဆိတ်နေသည်မောင်ဖေးမြိုင်အောင်စင်းထွက်ပြီးတော့အပြောင်းလဲတစ်ခုပေါ်လာသည်သူနည်းကတနည်းကနေနေအရင်းတို့မိသားစုကိုနေ့လေလက်တော့ဆောင်စားဖို့ဖိတ်ခေါ်ထားသည်အရင်းယောက်ျားကိုလာဦးနေတာရီချက်ကလက်တော့ဆောင်စားပြီးမအား၍ပြန်သွားသည်မောင်ဖေးမြိုင်မှလိုက်သွားသည်သမင်းစပွဲမှာအရင်းမြိုင်နေကိုတင်ဖေးပဲကျင်သည်မြိုင်ကစကားစာပြောသည်မြိုင်အော်တိုဘာလဇန်လောက်တားနေတူပဲရစ်နဲ့လန်ဒန်ကိုသွားမယ်။မြိုင်ကတခါလန်ဒန်ကပြန်လာတော့ကစစ်ကူးကိုအကောင့်ထဲပေါ်ကျင်လို့အမရဘူရကလည်းအခုမှပဲအချိတ်တမိန်စိတ်တိမ်ကျအစီရပေးလိုက်တယ်။မြိုင်စိတ်ကူးကပဲရစ်ကိုဝင်မြေမြိုင်ရဲ့မိတ်ဆွေအထက်ကုမ္ပဏီတွေနဲ့စပူပေါင်းပြီးဖက်ရှင်ရှိုးတစ်ခုလုပ်မယ်။အဲ့ဒီအတွက်တော့တော်တော်လေးစီစဉ်ရမယ်။ပြီးတော့လန်ဒန်မှာအချိန်ယူပြီးသားနဲ့အဆင်ပြေမဲ့ကျောင်းတစ်ကျောင်းကိုရွှေ့ရမယ်။သားကိုလန်ဒန်မှာထားခဲ့မှာလား။ကိုတင်ဖေကမေးလိုက်၏။အချိန်နေရပေါ့လေ။ကျောင်းကလေးစုံသိအောင်ပါတားစိတ်ဝင်စားဖို့လိုတယ်ဟိုမှာမြိုက်တက်တော်မပူနေဒီကကုမ္ပဏီလုပ်ကိုသားကွတင်ဖေးဂယုဆိုင်ပါအရင်းကိုကွတင်ဖေးဘာကိစ္စရှိရှိဆက်တွေ့ပါကြီးကြီးကလည်းအတက်လေးကြီးတွေးတွလဲရှိနေတော့ခေါင်းရှုံမခံစီတင်ဘူးမိုးကောက်ကဥကြည်ဝင်းကတော့စိတ်ချရတယ်တောင်ကူကကိုတော်ရာကလည်းစိတ်ချရတယ်ရွှေသေးကရွှေချောင်းတွေအစင်သိဖြစ်ရင်လာဖို့မှာပါသူတို့အခက်ခဲရှိလို့လာယူပါဆိုရင်ကွတင်ဖေးကိုယ်တိုင်သွားယူပါနော်တစားလူနဲ့မလွဲပါနဲ့အရင်ဖုန်းကိုအသုံးပြုပြီးတောင်ကကိုတရာကိုမှားထားလေမြိုက်ဖုန်းကိုမသုံးခိုင်းဘူးစိတ်ချပါမြိုင်ကိုတင်ဖေကနားထောင်ရင်ပြောလိုက်၏မြိုင်ရဲ့နှလုံးကိုလည်းပြင်ပြီးစစ်ဆေးခဲ့ပါဦးခီးထွက်တာပဲနန်းနာနေနေသားနဲ့အတူပင်လယ်ကမ်းခြေတွေမှာအပန်းဖြေပါအလုပ်ကိုတိတ်ပင်တပန်းမလုပ်ပါနဲ့စောင့်ကြရင်တော့အင်္ဂလန်မနေပဲပြင်းတင်းနဲ့အီတလီကိုသွားညီလေးပင်လယ်ကနှွေးတယ်အရင်ကအစဉ်ညံပေးလိုက်သည်ညနေစောင်းမှာအရင်းပြန်သွားတော့သည်ကုတင်ဖေးသည်ပုံရက်ပင်ကြီးရှိရာသို့သွား၍ခုံတန်းပေါ်မှထိုင်လိုက်သည်ဝါဇူဦးကပုံရက်ပန်းများပွင့်သွားပြီဝါကျွလူပြီဖြစ်၍ကောင်းကင်မှာတိတ်ညိုရီပါသွားကြပြီဖြူစွသောတိတ်ဆများရွက်ဖြူလင်း၍ကောင်းကင်ပင်လေးပြားလွင်မြောနေကြသည်သူသည်ကောင်းကင်ကြီးကိုငေးမောကြည့်မိ၏တားကိုခွဲရတော့မည်ဆိုတော့ဝန်းနေတာဘာပဲဖြစ်ဖြစ်တားသည်သူနှစ်ရင်းနေ၍လက်ပုံးတတိနေသူတစ်ဖက်ကလည်းတားခုလိုအဝေးကိုထွက်သွားသည်မှာကောင်းတယ်လို့လို့နှဲခုကိုတဖြည်းဖြည်းဝေးသွားသည်စင်းကိုလည်းမိမှာပါဒီလိုနဲ့မိသွားတာပဲကောင်းသည်မမသည်သူ့ကျေးဇူးရှင်မမအပေါ်သူသစ္စာရှိသည်လေးစားသည်ပြီးတော့တကယ်ချစ်ပါသည်ဒါပေမဲ့မမသားဆိုသူမောင်ဖေးမြိုင်ဒီတငယ်လေးနှစ်တော့တမီးစင်းကိုမနှီးဆက်စေချင်ပါတမီးစင်းအတွက်ကာကွယ်ရမည့်တာဝန်သူ့မှာရှိလာပြီနောက်ဆုံးမမနဲ့လမ်းခွဲရသည့်တိုင်အောင်သူပင့်သက်ရှိုက်လိုက်၏အနောက်မှာနေမင်း၏ရဲတိုင်းဗရမားစီထားသောတကားရွက်တွေပိတ်ဆပ်ပြုပြီးနေမင်းသူ့ဆဲအိမ်မှနားတော်မြည်ငှက်ကလေးများနှုတ်ဆက်ရေးတချင်းဆို၍နေမင်းကိုနှုတ်ဆက်ကြသည်ဂျိုင်းဖြူတို့အုပ်လည်းအနောက်သို့ပြန်သွားသည်သူတို့သည်လှေကူနောက်ကလေကွင်းပေါ်သို့ဆင်းသက်ပါမည်လားရေချောက်ခန်းလူလူရှေးရောင်ပြောင်းလေကွင်းပြင်မှငါးလေးများကိုကောက်မည်ဆိုလျှင်ညညိုကိုလည်းပြောလိုက်ပါသူသည်သမီးကြီးလုံးစုံရေးအတွက်ကာကွယ်ရေးတာဝန်ယူမိဖခင်တယောက်ဆိုတာ။ဦးတာယူသေးစွာစာရေးလိုက်ပါလေ။တယောက်ထဲပြင်းနေပြီလား။အလုပ်တွေရှုပ်နေလို့ပြင်းချင်ရမယ်လဲမထင်ပါဘူး။မိမိနဲ့သားတို့ပဲရစ်မှာအလုပ်တွေပြီးလို့လန်ဒန်ရောက်လာကြပြီ။ဒါကြောင့်တော့မိမိကဝင်းလုံနဲ့တိုင်ပင်နေတုံးပဲ။သားတို့ဖိုးဖိုးလည်းဝင်းလုံဘွဲကိုလန်ဒန်ကယူခဲ့တာတဲ့။မိမိကလည်းကုန်သွယ်ရေးဘွဲကိုလန်ဒန်ကယူခဲ့တာလေ။ဒါလေလန်ဒန်ကဒီဂရီတစ်ခုခုရအောင်ယူရမယ်တဲ့။တကယ်ကြောင်းနေရရင်တော့မသိဘူးအခုတော့တားပြင်းနေမိမိကအလုံနဲ့လန်ဒန်သွားနေတော့နေရတာလေးတယောက်ခေရာဒီဝူရုကလည်းအေးလိုက်တာဆက်နေရသည်မိုးမပြန်တခါတခါမုံတိုင်းကဝင်သေးတယ်အခုစောင့်ဝင်လာပြီပိုအေးတာပေါ့မိမိကဟိုတယ်ခန်းကနေလန်ဒန်စင်စီဘုံမှာကော့တေ့ချ်လေးတစ်ခုဝင်လိုက်တယ်အဲ့ဒီအိမ်မှာအပူပိစက်ရှိလို့တော်သေးတာပေါ့တားနေရတာဘက်ဒလာတယောက်ရဲ့ချမင်းချက်ရဲ့မာလီရဲ့ဒါပဲရှိတာအင်္ဂလိပ်စာတင်ပြီးတဲ့ဆီယာမတော့တပတ်နှခါလာပါလေ။ဒရိုင်ဘာကလည်းမိမိနဲ့လန်ဒန်သွားနေတာများနေ။ဒါတော့နေစီပူပူနွေးနွေးရှိတဲ့ကုမြမာပြည်ကိုပဲပြောင်းခြင်းနဲ့လဲလဲဆက်ဆက်တန်းကားတတိတွေပေါ်တယ်။ဒီမှာကရေခဲတတတွေကအသားတွေကိုချက်ကျွေးတာ
မော်ထရီရင်ကလူတီကောင်တွေလို့တားတင်နေဒါကြောင့်နေတိုင်းဈေးဝယ်ပါလို့ပြောရတယ်ဈေးမှန်ကအသားကလက်ဆက်တယ်ဈေးနဲ့တားတို့နေရာကနင်းနေလှမ်းနေထမင်းချက်ကတပတ်စာဝဲပြီးရေခဲတတာတွေထိထားတာတားမကြိုက်ဘူးမမေကိုပြင်းနေလို့ပြောတော့တိုယုံတယုံချမ်းသာယုံနဲ့အင်္ဂလန်မှာဒီလိုမနေနိုင်ဘူးသိရလားတဲ့တခါတလေတော့ကားကိုမမေကလန်ဒန်ခေါ်သွားပါတယ်မီရန်ဒူဆော့ရဲ့ဖျောင်းပြတဲ့ထေးလေးရောက်တယ်ပင်းနစ်ကိုဖြတ်ကူးတော့အိုးကိုလွမ်းတယ်လို့မမေကိုပြောရသေးတယ်ကျောင်းဖွင့်သေးရင်မြမပြေကိုတတ်တစ်ခေါက်ပြန်လာဖို့မိမိကိုပြောထားတယ်။ကျွန်တော်ပြေဘွားဝင်းနေတဲ့တောင်ကိုတင်းဝင်းငှပြောသည်ရဲ့စိတ်ညံ့ညို့ထမင်းဆိုင်ကငပိကျော်ရဲကိုစားချင်လိုက်တာ။တောင်ကိုကဦးသတိရရဲ့လား။ဦးကိုတားလွဲနေစပြက်မဖြီမြိုင်။စာကိုဖရင်နေရင်များပင်လေလာသည်။မြိုက်ထံကတော့ထွေထွေထူးထူးစာမလား။အလုတ်သေးနှိမ့်မြုပ်နေလို့လား။သူ့ကိုနှလုံးသားထဲမှာမထားတော့တာလား။စိတ်ကြိုက်နိုင်ငံသားတွေနဲ့တွင်းနေပြီလား။တို့ရင်နဲ့မကျင်းတဲ့စိတ်ကပေါ်လာသည်တားပေါ်မှာတော့အန်အဖွဲကောင်းလာအောင်ကိုတတိယနေသည်ဒီတငယ်လေးကိုသူတွေ့တာမိပြီသူဒီစာကိုခောက်လိုက်ကជីတိဖတ်ဖို့ပေးလိုက်ဤជីတိထံကိုတော့နိုင်ကဗီဒီယိုတစ်ခွေပို့လိုက်သည်ပြင်သစ်ပြီးမှနိုင်ပြင်သစ်ကုမ္ပဏီတစ်ခုနှင့်အတူမြမချိတ်ထမင်းကိုပွဲထုတ်သောဖက်ရှင်ပြပွဲကိုဗီဒီယိုရိုက်၍ပို့လိုက်ခြင်းဖြစ်သည်သူညာကအိုင်ရီမီသားစုပါဖိတ်ခေါ်၍ဗီဒီယိုပြသည်ပထမမြမအမျိုးသမီးအပြိုပေါက်ရွယ်ကိုဗလာထမိန်အချိတ်စင်နှင့်ထိုင်မသိဝင်ဆင်ပေးထားသည်စလုံးမှာစမိတ်ရှိရှိနေမိန်းကလေးကမြင့်မြင့်တဲတဲကိုလုံးကလှလာရုပ်ကချောချောတိမ်မွေ့စွာရှောက်လန်းသွားသည်ကိုပရိသတ်များကဝန်းတာအားရလက်ခုပ်တီး၍အပိတသည်မြမအလှကိုပြပြစွာမြင်ရသည်တပုတ်နေရိုက်သည်ဗီဒီယိုရိုက်သည်ထူပြခွက်ပြီးမှပြင်သစ်ပြူပြူတွေကပိုးစိတ်ထမိန်စင်တွေကိုခေါင်းဝင်ပုံအမျိုးမျိုးချုပ်၍ဝှက်ပြကြသည်ညစာစားပွဲဝစ်စုံညနေခင်းဝစ်စုံညွေဦးရသည်ဝစ်စုံပုံစံမျိုးမျိုးနှင့်ချုပ်လုံဝစ်ပြကြသည်မှာစုံလာပါသည်ပြင်သစ်ဖြူဖြူတွေကလည်းချောတော့ရွှေ့မကြီးနိုင်လောက်အောင်အခဲနာကလှပပါသည်အောင်မြင်သည်ဟုဆိုရမည်မြမချိတ်ထင်းနှင့်အနမိတ်ဆက်ပွဲပြီပဲဗီဒီယိုပြပြီးတော့အိုင်ရင်ကစာဖတ်ခင်းနေသူကုတင်ဖေကိုခဏခေါ်သွားသည်စာဖတ်ခင်းနေရောက်မှအိုင်ရင်ကပြောသည်နိလေကအိုင်ရင်စီဖုန်းလာတယ်တောင်ကူကိုတစ်တွေရောက်ပြီးတဲ့ကိုတင်ဖေကခေါင်းညိတ်လိုက်ကိုတရာစီကမို့လားရွှေချောင်းကြီးအစင်းသေးဖြစ်ပြီထင်တယ်ကျွန်တော်သွားယူမယ်တစ်ဆိုရာရွှေကိုပြောတာလीဟုတ်ကဲ့ငိုင်းကစကဝတ်ကိုမှာခဲ့ပါလေဘယ်တော့လာကိုတင်ဖေသွားမလဲကုမ္ပဏီမှာစီစဉ်စရာရှိတာစီစဉ်ပြီးသွားမယ်ရှေ့ပတ်ပေါ်ကိစ္စရှိလေအရင်စီဖုံးဆက်လीအရင်ပြင်မယ်အရင်တို့မိသားစုပြင်သွားကြသည်သူဒီជីជីကိုရှေ့ပတ်ထဲခရီးထွက်ဖို့ပြောပြလိုက်သည်မမတာဝန်လွှဲပေးထားတယ်လို့သူကပြီးစွာလုပ်သည်ဘိုးကုံမကြောက်တွင်းကလည်းဦးကြည်ဝင်းကလောဝါတောင်ဝင်ယူ၍မမကငွေရင်းထုတ်ပေးရသည်ရလာသောကြောက်ပေါ်တယောက်တည်းရယူကြခြင်းကြောင့်ဘိုးကုံကဦးကြည်ဝင်းကလည်းမမပေါ်တစ္ဆာရှိသည်ရွှေစင်းမကုဒရာကလည်းရွှေချင်းရှား၍လူငါးကရွှေချင်းသည့်ကိစ္စရောရွှေရိုင်းများကိုရွှေချောင်းဖြင့်တန့်စင်သည့်ကိစ္စပါကုဒရာကဆောင်ရွက်ရသည်ရရှိသည့်ရွှေချောင်းများကိုငွေရင်းစိုက်ထုတ်ရသူမမနှင့်တယောက်တည်းယူရ၍ကိုယ်တော်ရာကလေမမအပေါ်တစ္ဆာရှိသည်ဘာပဲဖြစ်ဖြစ်ညံ့တာသောခံစားမှုကိုမမကဦးစားပေးထားသည်ရခင်ကရွှေစည်းမှာပုဂ္ဂလိကများရှေ့ရှောက်ခွင့်ပြုသည်ရရှိလာသောကြောက်မက်များကိုတော့အစိုးရကိုသုံးပုံတစ်ပုံသာပြ၍မမကစင်နာယူသည်မမခိုင်းသလိုကြောက်မက်များရွှေချောင်းများကိုနိုင်ငံခြားဧည့်သည်ထံသူကပို့ရသည်သူတို့ကအပြင်ကိုဘလို့ထုတ်သွားသည်တော့သူမသိမမနိုင်ငံခြားမှညွှန်ကြားထားသည့်အတိုင်းစီတီကိုအသည့်ပစ္စည်းနိုင်ငံသားကိုအသည့်ပစ္စည်းသူစင်းအတိကြလို့ရသည်ယခုလေကုတော်ရာရွှေချောင်းများလာမဖို့နိုင်၍သူကိုယ်တိုင်တောင်ကူကိုသွား၍ရွှေချောင်းများယူရသည်အလုတ်ကတော့ဘာမှအခက်ခဲမရှိပါသူရင်ထဲမှာစိတ်ထင်နေသည်မမသည်ပဲရစ်နှင့်လန်ဒန်ကူးသွား၍စိတ်လုံသည့်ကိစ္စများစက္ကန့်ထင်းများခင့်မိစွာထုတ်လုပ်ရေးနှင့်ပတ်သက်၍ဈေးကွက်စီးပွားရေးများကိုအစိုးရကိုဖန်ပြကာနိုင်ငံသားကနှင့်ဆက်သွယ်သွားလာနေပြီမဲ့မမဤအဓိကစီးပွားရေးမှာရွှေချောင်းခုတ်ထုတ်လုပ်ငန်းဖြစ်နေသည်တမအားစည်းဝါမဟုတ်သောဒီလုပ်ငန်းကတနည်းနည်းပေါ်လာခဲ့သောမမအတွက်ကြီးစွာသောအန်တီရေသူညာကကောင်းမွန်စွာအိမ်မပြောသူဒီလေမမဤရန်တရားတွင်လက်ပတ်နေသောဝက်ဥတစ်ချောင်းဖြစ်သည်တစ္ဆာရှိစွာနှင့်မမခိုင်းသည်များကြည်ပြန်စွာဆောင်ရွက်ပေးခဲ့သည်သူကမမကအသုံးတော်ချသည်သို့သောသူ့စင်တန်းသည်ဘင်းညာမှာပါလေဒီတစ်ခါမမပြန်လာရင်တော့အတိလင်းမေးမိမမကိုချစ်သည်ဆိုရမှာကိုတစ္ဆာရှိသည့်နေရာမှာကိုသူရုပ်သားတယောက်ပြီးတတ်စွာစောင့်ထင်း၍မမခိုင်းသည်မ
စီပြုံစာဆောင်ရွက်ခဲ့ပြီးမေမမကသူ့ပေါ်စီရော်တီကိုလုတော်သဘောမျိုးပဲထားခဲ့သည်လက်ထပ်ပြီးတာကိုရောမကြင်ညာခဲ့မိမရန်ရှိတော်ကိုလုတော်ဟူ၍ပဲသူ့ကြားခဲ့ဘူးသည်ယခုတော့ယောက်သားတဲမေမမ၏စီရော်တင်ခံရသူပထမတော့မမတန်ရုံးစင်ပဲရှိခဲ့သည်ယခုတော့တောင်းမောင်ဖေးမြိုင်ကိုပါတွေ့တာလာခဲ့သည်မောင်ဖေးမြိုင်လက်ထက်မှနေလာပဲကောင်းသည်ရင်ကုန်မှနေလျင်တမီးလေးစိတ်အတွက်အညီဟုသူယူဆသည်မမ၏အဆက်အသွယ်ကုန်တယ်နိုင်ငံသားသားများလာတိုင်းနိုင်ကလနှင့်တချို့ဟိုတယ်များကိုသူတွားရောက်ပို့ရတိုင်းတမီးလေးကိုတတိရသည်ကာရာအိုကေတီဆိုကဖြောပြရသူအမျိုးသမီးကလေးများနိုင်ကလတွင်လည်းအိတ်ခံဖြောပြရသူမိန်းကလေးများသည်သူတမီးရွယ်ဒီရွေလေးများနိမ့်နေတဲ့ကောင်မြမယိုနိုင်ငံသားသားနှစ်ယောအိတ်ခံဖြိုပြရသည်မှာမိန်းကလေးတို့အတွက်ကြီးစွာသောအနေရပဲသူများကများသူ့ရင်ထဲထိတ်သွားသည်သူနှင့်နိုင်ငံသားသားတယောက်မြို့ပြင်ဟိုတယ်မှာညစာစားသောညကဘီယက်ခွက်ကိုကန်ကလာရောက်စပေးထုတ်သူမိန်းကလေးကိုကြည့်ရင်သူ့ရင်ထဲလှုပ်ရှားသွားသည်မိန်းကလေးကရခုံမွေးတူတူဝင်းပါသောမျက်နှာမှာထင်းနေသည်မောင်ရဲ့သမီးကလည်းမောင်ရဲ့တစိမ့်နှိပ်ထားတဲ့အတိုင်းပဲရခုံမွေးတူတူနဲ့ကိုမြတ်ရင်ပြောသောစကားကိုတတိယသည်မိန်းကလေးသည်ရင်သားပေါ်လူလူဖွင့်ထားသောဝေစာချီဖောက်အနေရောင်ကိုဝတ်ဆင်ထားသည်တခဲညီရေရေကထူးထူးဆွတ်ဆွတ်နှင့်စင်စင်နှင့်လူဖြူနှုနေသောလက်မောင်းကဘဲနေလူဤွေနေသည်သူ့နားတွင်မိန်းမောဖွေရာကိုရနှန်းကတင်းပြဲ့နေသည်နိုင်ငံသားသားကရမက်လျင်သောမျက်လုံးတွင်နှင့်မိန်းကလေးကိုပွေးတော်တင်နေသည်မကြခင်မိန်းကလေးသည်နိုင်ငံသားသားသာတွားရောက်ထိုင်လိုက်သည်သူနာကိုမိန်းကလေးအစ်တစ်ယောက်ရောက်လာသည်သူကတော့ညခုံးမွေးတစ်တီနှာရင်ကတွတ်တွေလက်မပါတော့အင်းဒီရင်ညှိအောင်မှရင်သားပေါ်လွှဲယုံမဲရှိသည်ဦးကဘာငိုင်နေတာလဲအင်းဒီကိုစကားပြောပါဦးသူနာကက်ထိုင်လိုက်သည်သူဒီနိုင်ငံသားသားနာကမိန်းကလေးကိုမီးထူပြရင်သူကဦးသမီးနဲ့တူတလားလို့ဟုလှုပ်ခနဲပြောလိုက်သည်ဦးသမီးကကက်သရင်လောက်ဆောရည်လားဦးတကားမှမမြင်ဘူးဘူးလို့သူပါဆက်ပြောမှမသိပြီတကယ်လေတမီးလေးမြခုံးမွေးထူသူကိုပဲတတိယသည်တမီးကိုသူမြင်ဖူးသူမဟုတ်တမီးထံဆက်ရောက်နေလေတော့ဒီအစ်ကျိုအစ်ခင်မိန်းကလေးတွေကိုလည်းသူတမီးတွေလေလိုပဲသဘောထားနေမိသည်သူတို့ကပုတိပုတ်သက်လာလုံးတိုင်းတမီးလေးစိတ်ကိုတတိယ၍သူစိတ်မตายနိုင်ပါတော်ပါသည်တမီးလေးသည်တမီးရောက်စားသူပဲဖြစ်သည်ဒါပေမဲ့ညညိုအုပ်အထိတ်အောက်မှာစနစ်တကျရောက်နေသည်ကိုတွေ့ရတော့တမီးလေးကိုလေးစားမိသည်တမီးသာတမီးဆိုင်ကိုစစ်တဲ့အုပ်ချုပ်မြောင်းပဲရန်ကုန်တက်လာပြီးကာရာအိုကေဆိုင်နေနက်ကလက်တွေမှာဖြိုပြရနေပါလျင်ဖျားဖျားသူမတွေ့ရဲ့သူကဖြစ်ထားသည်ဆိုပါတော့သူလစ်လူရှူထားသောဘဝတွင်တားမိမြောင်းရိုးရိုးကုန်းကုန်းနဲ့ကျွတ်ကျွတ်ဆဆာလွတ်ပြသွားသည်မှာသူအံ့ဩပါသည်သူမမလိုမိတမလောပါနဲ့လုံနေခြင်းမဟုတ်ဒါပေမဲ့သူဒီမမနဲ့အလိုတူလိုပါပဲမဟုတ်ပါလားဒီလိုတွေ့မိတော့သူရှက်လာသည်တိုင်းပြည်တစ်ခုမှာမင်းကလေးတွေမိဘရှာကြွေးဖို့ဆို၍ပစံရှာသည်ဆိုရကလည်းဆက်ထရိတ်ဆိုရေးကုန်တရေးဖွင့်ထားသည်ဖျားဖျားမြမပြီဒီလိုများဖြစ်လာမလားချက်ချင်းမမကိုတတိယသည်မိဘရှာကျွေးဖို့လည်းမဟုတ်စီးပွားရေးစက်တဲလို့လည်းမဟုတ်မမသည်ဘာကြောင့်များတရားဝင်မဟုတ်တော့ကုန်တရေးကိုကိုနှစ်ရင်း၍လုံနေပါတည်းသူကတော့မမဤမြမပြီအတွက်ပင်တိုင်ကိုလုတော်ဆိုပါတော့လန်ဒန်နဲ့ပဲရစ်မှာကောမမဘလို့စကန်သွားနေပါတည်းတိလီအနှစ်ပင်ဝိဘက်ကျမငင်းတော့ရှင်ញရင်မဝေခွင်းနိုင်ဖို့ပွေးတွေ့မှာဥပုံညာတေးသွားလိုပြီးတိလျက်နဲ့ကြားရည်ရင်တွင်သူနစ်မြုပ်သွားရသည်သူညာကမူးလေးကန်ဤမှအိပ်ပျော်သွားသည်ဒေါက်တာအိုင်ရင်ရှိပါသလားတယ်လီဖုန်းနဲ့ကအတန်ကအရေးတကြီးတန်ဖြစ်သည်ဆရာဝန်များဖို့အလို့တကြီးဖုန်းဆက်တန်ကယူနေပါပြီဒါပေမဲ့တယ်လီဖုန်းကလိုက်တော့အိုင်ရင်ရုတ်တရက်စက်တီတီသွားသည်အခုအမြင်စည်းရုံကြည့်လာခဲ့ပါလူနာတယောက်ကထထကိုတွေ့ကျင်လို့တခြားလူနာတွေခွဲစိတ်ခန်းထဲမှာရှိနေတယ်သူလေးခွဲရမယ်သူလေးမရောက်ခင်ဒေါက်တာနဲ့သူကအမြင်ဆုံးတွေ့ကျင်နေတယ်အမြင်လာခဲ့ပါတစ်ဖက်မှာသူတပည့်လေးဝတ်ဒေါက်တာဖိတန်းဖြစ်သည်ဖြစ်ပေပုံအကျိုးအကြောင်းဆက်ပြောကဖုံးချသွားသည်အိုင်ရင်ကမတွေ့တဲ့စိုးရင်တော့ကနှင့်အံ့ဩမှုရောနေသည်ကိုလာဦးကအိုင်ရင်မျက်နှာကြည့်ရင်စိုးရင်သွားသည်ဘာဖြစ်လဲအိုင်ရင်ဒီနေ့မနေ့တန်ကူကလာတဲ့ခီးတဲ့တင်ကားနဲ့ကုန်တင်ကားကြီးတစီတမိုင်းလက်စုံမှာကားချင်းတိုက်မှုဖြစ်တယ်။ဒင်ရတဲ့လူနာတယောက်ကအထူးရေးကြည့်လို့အရင်းကိုခေါ်ပြပါလို့ပြောနေသေးတယ်။ဒင်ရကလည်းစွင့်ရတယ်တဲ့ဒေါက်တာဖီတန်ဖုန်းဆက်တယ်။ကိုကိုလိုက်ဖို့ပါ။ကိုလာဦးဒီကားထုတ်ကအရင်းကိုစေးုံတို့လိုက်ဖို့ဒီ
လေတာဆရာဝန်အခုညီနဲ့တစားတန်ရသောသူများနှင့်အတူကိုတင်ဖေကိုအရင်တွေ့ရသည်ကိုတင်ဖေအနီကိုတိုးကပ်သွားသည်ဒန်ရရလူနာများညှဉ်းညူတန်းလူနာရှင်များပြောဆိုတန်းတွေနှင့်တင်းစီနေကြသောခွဲခန်းဝင်ကြရမည်သူတွေရှုပ်ထွေးစုညံနေသည်ကိုတင်ဖေကတတိရှိနေသည်အရင်ကိုအနီးကပ်ခံ၍တီတိုးပြောပြသည်အရင်သည်ဒန်ရကိုဂင်းမဆိုင်နိုင်ပဲရွှေချောင်းကိုအလေးထားသောတစ္ဆာရှိသူကိုတင်ဖေကိုအံ့ဩနေသည်ကိုတင်ဖေအေးစစ်စစ်နေအရင်တို့ဒန်ရကိုလွတ်စရာရှိတာလုပ်မယ်ဒီရွှေချောင်းကိုခေါင်းမြတ်မထားနဲ့အရင်ကပြောရင်အလှကြဆရာဝန်လေးနှင့်ဒန်ရကိုအရင်ကြည့်ရှုသည်အနောက်မှာအသက်ပြောက်သူရောမျက်နှာခြေလက်များတွင်ဒန်ရရသူတွေတော်တော်များသည်ကိုတင်ဖေထက်အရေးကြီးသူများကိုခွဲစိတ်ခံတဲ့အရင်သွေးနေသည်သွေးမလိုအောင်စနုံစေးထုတ်ထားနေတယ်အလှကြဆရာဝန်လေးဒေါက်တာဖီသန်းကပြောပြသည်အရင်ဒီပေါမရသောကိုတင်ဖေဒန်ရကိုကြည့်၍စိတ်မကောင်းပါရာကြီးစီးနောက်ထားသောပတိဖြူပေါ်တွင်သွေးတွေကပြည့်စံနေသည်ချက်တင်ပင်ဒေါက်တာဖေတန်းနှင့်လုပ်ဆရာရှိတာတွင်လုပ်ကြသည်သွေးတိုင်းကျခွေးစိတ်လျင်လူအပ်သောသွေးတံစီမံပြီးကိုလာဦးနှင့်အရင်ဇာကင်အင်းကြီးကိုကိုတင်ဖေကိုမှချက်ကရွှေချောင်းကိုဖြုတ်ယူလိုက်သည်မမရဲ့ဆက်ရောက်ကလေးကလူနာကပတိကောင်းနေဒရာကိုသာအကန့်ခံတာသူ့ဇာကင်အင်းကြီးချက်ဖို့ပြောတာရကူမရဘူးအရင်ခေါ်ပြီးအရင်လာမှချက်မေးတဲ့ဟုတ်တယ်သူကမမကဆန်အရင်ကဒီလောက်ပဲပြောကလုတ်ဆရာရှိတာများကိုလုံနေစေကိုတင်ဖေတတိလစ်သွားသည်မကြခင်ခွေးစိတ်ကုတခမ်းမသူနာပြုတ်ဆရာမလေးထလာကကိုတင်ဖေအလှည့်ရောက်လာကြောင်းပြော၍ခွေးစိတ်ခမ်းနဲ့တွင်လိုက်သည်အရင်မှာခွေးစိတ်ခမ်းဝစ်လေးကဝင်သွားတော့သည်ခွေးစိတ်ချင်းမှာ၃နာရီလောက်ကြာသည်ကိုတင်ဖေကိုထုတ်လာတော့တော်တော်နှစ်ပင်တတိမရလောက်ကြောင်းတတိလစ်နေသည်မသိသူတတိရ၍ကြည်လိုက်တော့သူမျက်နှာပေါ်အုံမိုးနေသောညညုံမျက်နှာဖျားဖျားသူတိတို့စွာဖျားတက်မိဟောအခုတတိယလာပြီအခုညညူလေညညူတမိလေးပါတယ်ဒီမှာတမိစိန်ညညူကဂလုံးကြီးနဲ့ပြော၏သူတခါမှမမြင်ဘူးသောမျက်ရည်တွေတည်တည်ကျနေသည့်တမိသည်သူ့လက်ကိုစုပ်ကား၍ပေါမှအထာသည်ရုတ်တရက်စကားမပြောနိုင်သူသည်လည်းနေပင်နှင့်မှတစ်ဆုံနေသည်မျက်ရည်တွေရွှဝိုင်းလာသည်အခုညင်ညင်နေစကားမပြောနဲ့မနစ်ညင်နေကလေးကဒေါက်တာအရင်ကဗာတိမို့ကိုအကြောင်းကြားခိုင်းလိုက်လို့ညညူတို့တားမိလိုက်လာတာဒီရောက်တော့အကိုခွဲခက်နဲ့ရောက်နေပြီထွက်လာကလေးကသတိမရတာတင်းရလုံးမေခုမုန်းလင်းတော့မေဟောဒေါက်တာအရင်လာနေပြီကုတင်ဖေသတိရလာပြီလားအရင်ကပြောပြောဆိုဆိုအနာကပ်လာသည်အရင်လေခွေးစိတ်ခမ်းမရောညကလေမညညူတို့နဲ့အတူရှိနေတာမပြောင်းဘူးဒန်ရကနင်းနေပြင်းတာပါပဲအသက်အန္တရာယ်မစိုးရိမ်ရပါဘူးစေးလေနားနေနော်အရင်နေရောညာရောသူနာပြုတ်ဆရာမထားဖို့စီစဉ်နေတယ်မိုးလေးရင်နေ့ဆရာမလာပါလိမ့်မယ်သမီးတို့အသားမိလဲဖိဖိနားမှာရှိနေမှာပါစိန်ကဝင်ပြော၏ကိုတင်ဖေးဒီအရင်ကိုစူးစိုက်ကြည့်လိုက်၏အရင်ကအတိတ်ဘေကိုနားလေသွားသည်ပစ္စည်းတွေလဲကြီးကြီးကိုအပ်ပြီးပြီးဘာမှမပြောင်းစုံဘူးညကပဲလန်ဒန်ကိုအရင်ဖုန်းဆက်လိုက်တယ်လူလေသေးမရှိစီစဉ်ပေးဖို့နိုင်ကပြောပါလေကိုတင်ဖေးဒီခေါင်းငိတ်လိုက်၏သူမခဲစားမှုကတမျိုးဖြစ်နေသည်အရင်စနော့ပါလီဒန်တက်တက်နဲ့သူကမိလိုက်၏အရင်ဒီခေါင်းညိတ်လိုက်၏သူဒီမပြောရက်တလို့နှခမ်းလေးနေသည်ကိုတင်ဖေးပေါင်တစ်ဖက်ကိုဖြတ်လိုက်ရတယ်ကိုတင်ဖေးဒီမောလျစွာအသက်ရှူလိုက်၏ခေါင်းကိုဖြင်းဖြင်းစွာခါလိုက်သည်ဖိဖိဘာမှစိတ်မကောင်းမဖြစ်နဲ့အသက်ရှင်နေဖို့အရေးကြီးတယ်ဖိဖိကိုသမီးတို့လုံးဝတောင်းပန်ယူတယ်ဖိဖိစိတ်မအားမငယ်ပါနဲ့သမီးတိကျပြတ်သားသောအတန်းဒီသူ့နှလုံးသားလေးကိုစိတ်ဝင်သွားသည်သူပြစ်ပယ်ထားသောသမီးလေး၏စကားတန်းကအင်အားပြည့်ပါသည်ဒီမှာမမညူတို့တားမိရောဆီယမပါရှိမှာအရင်ပြန်နာပါလို့ကိုတင်ဖေကပြောလိုက်၏နေ့ဆီယမလာရင်လူရတာတွေညွှန်ကြားပြီးအရင်ပြန်မှာပါစင်ပြောတယ်လို့ပဲဘာမှမပူပါနဲ့ကိုတင်ဖေအချိန်နေကောင်းနေသူဒီနှလုံးကိုမိထား၏လှုပ်ရှား၍လည်းမရလက်တစ်ဖက်လုံးမှာသွေးတွေဂလူးစကိုတွေတွင်းထားသည်အရင်ပြန်သားတော့မှနှလုံးကိုဖွင့်လိုက်၏။တမီရောညညူရောဖိဖိကိုခွင့်လွှတ်ပါကွယ်။သူဒီကြေကွေးစာပြောလိုက်၏။အိုးဖိဖိအလုံးကိုမိလိုက်တော့တမီတို့မိသားစုပြန်ပြီးစီးလုံးမိတတ်ပြီလေ။ဝမ်းသာရမှာပေါ့။ဖိဖိပြန်ရင်လိုက်အောင်ဆရာဝန်တွေကစကားပြောတာတိတ်မကြိုက်ဘူး။သူဒီတမီဤညင်သာတိတ်မွေတော့အတန်ကိုနားထောင်ရင်းမိနေလိုက်ပြီ။ညညူဒီလှေးကုတ်ကိုခဏပြန်သွားသည်။ညနေကြတော့ဆရာရကြီးတစ်ပါးပင့်လာသည်။အကိုအနေကင်းပြီးစမ်းမအောင်အမေကဆရာတော်ပင့်ခိုင်းလို့ပင့်လာတာ
ဆရာတော်ဖျားဒီသူ့ကောင်းရင်ဘက်ခုံလေးပေါ်မှာထိုင်လိုက်၏တပည့်တော်လက်မကွေးနိုင်လို့ခွင့်လိုပါဗျာစိတ်ထဲကကြော့ပါလေသူဒီလေးတစ်စာတစ်ခွန်းစင်ပြောလိုက်၏တက်လာတယ်လို့နေပါတခါကြီးခုနေမှာမျက်မျက်အနားယူဖို့လိုတယ်ဖုန်းစီလေရှေရှေဝူဝီတရားမဟုတ်စင်ဘူးဒဏ်ရာရထားတဲ့ဝေဒနာကိုရှုမှတ်ပါဆိုရအောင်တခါကြီးတို့ကဝိပဿနာကိုအထောက်ကူတာမဟုတ်ဘူးဒီအတွက်အမငင်နေတစ္ဆာဆိုလိုက်ဒီတန်ရာပြောက်ကင်းလို့စေယုံကစင်ရင်ဝိပဿနာတရားကိုအထောက်ပါမယ်ဤမှန်တော့တစ္ဆာစကားကြောင့်တန်ရာအမြင့်ဆုံးပြောက်ကင်းပါစေလို့တစ္ဆာဆိုဒိဋ္ဌံပေါ့တပည့်တော်ဂတိပေးပါလေဖျားကေတရားနာဖုန်ကြီးပြည့်ရွတ်မယ်ဆရာတော်ဖျားဒီပြည့်ရွတ်များကိုရွတ်ဖတ်တရေစေ၍မြစ်တာဖို့ဒီတခါကြီးတရဏဂုံသုံးပါးကိုစိတ်သေးကမပြည့်ရွတ်နေဆရာတော်ဖျားကဒါပေမဲ့၍ပြည့်ရင်ပြင်လိုက်၏ဖိဖိဆရာတော်ဖျားကြီးကိုပြင်ဖို့တော်မယ်ဖိဖိကိုစားတင်ငန်းစစုံနဝကမ္မတထောင်လှူလိုက်တယ်စိန်ကတင်ငန်းနဲ့ငွေကိုစတိဖြင့်သူ့လက်နဲ့ထိလိုက်သည်ပြီးတော့ဆရာတော်ဖျားအားတင်ငန်းကလူကြီးငွေကိုကပ္ပိယလက်ထဲထည့်လိုက်သည်သူသည်ဆရာတော်ဖျားအားဆွတ်ဆိုင်ကြည့်ရင်စိတ်ထဲမှကြောလိုက်သည်ရှင်ထဲမှအိမ်မြတ်သောခံစားမှုတစ်ခုကိုခံစားလိုက်ရသည်ဆရာတော်ဖျားပြင်ကြွသွားသည်စိယုံတို့ကြီးကြီးနှင့်နောက်ဘက်တန်ရာအုပ်စုကအလဲနဲ့လာ၍မြင်းနေတိုင်းအပြင်းစကားပြောကြသည်သူမှဘာမှလိုလီသေးမရှိပါခလေးကူမှအမေတို့အဖေတို့ရောမမြညိုအမေပါရောက်လာကြသည်ဒံရကျဲ၍သူထိုင်နိုင်ပြီဖြစ်သောကြောင့်စေယုံကဆရာမကြီးရက်ကိုပဲမျော်လင့်နေပြီသည်စေယုံပေါ်မှာတုံးလာနီနီနေလာရသည်မြညိုတို့သားမီးကတယောက်တစ်လှည့်နေတိုင်းလာကြသည်အရင်းမြစ်တာရက်ခံချက်ဖြင့်သူတို့ခန်းစည်းဖြူများကထားသောဒေါင်ခဲလေးမှလွတ်လပ်စွာနေရသည်ညနေပိုင်းဗာတိမုလို့လင်မယားပြန်သွားကလေးကသူမျက်နာမကောင်းညညိုရောတမိပါတိတ်ဆိတ်စွာအခဲခံနေကြသည်ညာဦးပါရောက်တော့အရင်းရောက်လာ၏သူနောက်မှလူတယောက်ကမွေကိုအိတ်နှစ်ထည့်ထားသောအထုပ်တစ်ခုဂရီနာချပြီးပြည့်ထွက်သွား၏ကိုတင်ဖေကိုဝန်တာစကားပြောရမည်ရှေးပတ်မှာဆင်းဖို့ဆရာမကြီးကခွင့်ပြုပြီးအရင်းကဝန်တာအားရပြောသလားကိုတင်ဖေမျက်နာသည်ရှင်းပြမလားအရင်းဆရာမနဲ့ညညိုတို့တားမိကိုအပြေခဏထွက်ခိုင်းလိုက်ပါ။အာရင်းဒီသူပြောစကားအထိပ်ပေကိုနားမလဲ။သို့တော့သူပြောသည့်အတိုင်းဆီယမားနှင့်စိန်တော်သားမီကိုခိတအပြင်ထွက်ခိုင်းလိုက်ပြီ။အာရင်းကိုတင်ဖိကတင်နာပြန်ရောက်သည့်နေ့တစ်ပြိုင်နက်ကိုတင်ဖိမျက်နှာကစစ်စင်းတင်းမာသောအတွင်ကိုပြောင်းသွားသည်။အတန်ခတ်မာမာနှင့်ကိုတင်ဖိကစကားဆသည်။ခမည်းတော်ငယ်ချင်းပြန်လာပြီဆို။အာရင်းရုတ်တရက်မပြောနိုင်။သူနှခမ်းတွင်တဆက်ဆက်တုန်နေသည်။ကိုတင်ဖိဤထုံမြဒေါသကြီးသောမျက်နှာကိုမမြင်ဘူးပေ။ဘသူပြောလေ။ခမရလေးအလိုတူအလိုပါပါပဲသတိနေအားလုံးအမောင်ချထားတာပေါ့လေတင်နိုင်တတ်ပါပြီရဲ့ဗျာခမရတို့ဘက်ကလူကိုလူလိုတမိုးမထဘူးအထင်သေးတယ်ငါတို့လို့တည်းမဘသူမှမသိဘူးပြည့်လှပြီပေါ့လေညနေကလူနာလာမေးရင်ဒေါ်သိသိမ့်ပါဆက်ကလှုပ်ခနဲထွက်သွားတယ်မမတနေ့ကလေးကပြင်ရောက်နေတာဆိုဘာကြီးမုံကဒေါ်သိသိမ့်ကိုပြုတ်ရမလားလို့လှမ်းငေါက်သေးတယ်ခမရတို့ဘာလို့လှုပ်ဝက်ထားကြတာလေအရင်ဒီမပြောနိုင်ရုတ်တရက်စွန့်ရတယ်လို့ဖြစ်သွားသည်သူခီးပဲနေလို့ဖြစ်လိမ့်မယ်တနေ့နေလာမှာပါဘာတနေ့နေလဲမလို့တင်ဘူးလင်းပြင်ကစင်စင်ချင်းသူကျွန်တော်စီလာရမယ်ပြေးကိုလာရမယ်သူပေးတဲ့တာဝန်ကိုကျွန်တော်တစ္ဆာရှိတာမလို့ဆောင်ရွက်တယ်ဆိုတာခမ ्या အတိဆုံးမယ်ခမ ्या လေးလာလာသိရနဲ့မနေ့ကမပြောဘူးဟုတ်ပါတယ်ကိုတင်ဖေးဖြည်းဖြည်းပြောပါငယ်ကကိုတင်ဖေးကိုဂရုစိုက်ပါတယ်ခုလေဝင်ကားသိမ့်ပြေးလိုက်တယ်အရင်ကတွန်တုံကြီးနှစ်ပြောရင်မွေကိုအိတ်ကိုလက်ညှိုးထုတ်ပြ၏ပါဝင်ကားသိကျွန်တော်ကိုပြုစုဖို့ဆရာဝန်မို့ခမရကိုကျွန်တော်တိခတ်နေတာဒီငွေမလို့စင်ဘူးဗာလေပေါ်တစ်ဖက်ဖြစ်လိုက်ရလို့ရောသေးပြတာလားသူ့အတွက်ကျွန်တော်လုပ်ပေးတာတွေကိုတင်ဖို့ဖြစ်တာလားတကယ်မြစ်တာစစ်နဲ့အစ်စ်နဲ့လုပ်ပေးတာကိုငွေကြောင့်လို့ထင်သလားမဟုတ်ဘူးကိုတင်ဖီအင်္ဂလန်မသွားခင်ကညာရင်မမြညိုတို့တားမိရင်တွေ့သွားကြလေသူတို့တားမိထက်မြက်စိုးစားတာကိုတွေ့ရလို့အရင်နေ့ဖြစ်ကူနေတာပါမလို့စင်ဘူးမလို့စင်ဘူးဒီငွေတွေကိုတပြားမှမထားခင်နေခမရတငယ်ချင်းကိုပြောလိုက်ပါအရင်ကျွန်တော်ဟာသူ့ဘဝအတွက်တဏကြုံအဖြစ်ကျွန်ခံလာတာတမိတက်တက်တာတက်တက်ပဲအခုကျွန်တော်ပေါင်တစ်ဖက်ပြီးပြီးသူ့ဘဝကကျွန်တော်ကိုကျွန်တော်ရွေးထုတ်သွားပြီလို့ပြောလိုက်ပါခမရတငယ်ချင်းအသေးစားဘေးမှကြီးကိုပြောလိုက်ပါစုံလေးသူ့ကြုံမဟုတ်တော့ဘူးကျွန်ဘဝကလွတ်သွားပြီလက်တီးကိုစစ်စစ်ပေါအောင်ဆုံးရင်သူ့အော်ဟစ်ပြောလိုက်ဤစိတ်ကအခင်းနေပြေးဝင်လာသည်တူတူပြောပါဖေဖေရဲ့အပြင်ကလူနာရီနဲ့ဆရာဝန်တွေကြားဖို့မေအန်တီအိုင်ရီဘေးကိုခွေးလို့ပါ